အားလုံးမင်္ဂလာပါရှင်ဖာမီကူစတိုရနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မေဥချန်နယ်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့ညရင်ခွင်နဲ့ရလာနတ်သမီးဆွေဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ညရဲ့တိတ်ဆိတ်ခြင်းဟာသေးရွယ်လေးတွေချွေချတဲ့ကြားနေရတယ်လို့ချောင်းငယ်လေးကတွတ်တွင်စီးနေရဲ့ရေစီးတန်လေးတွေကိုလည်းကြားနေရတယ်။ချောင်းရဲ့ဘေးတတော်တွေကသေးရွယ်ခတ်တဲ့လေတိုးတန်တွေကညရဲ့တန်စင်တိအလှတွေကိုဖွဲ့ချူနေတယ်။ထိုချောင်းလေးအမြည်ကစိမ့်လက်ချောင်းလေးပဲချောင်းလေးရဲ့အလယ်ဘဟုမှာကျွန်းလေးတစ်ကျွန်းဖြစ်တည်ပြီးပန်းပင်စားပင်တီးပင်တွေနဲ့ထင်ရှုအိမ်လေးတစ်လုံးတွေ့မြင်နေရတယ်။ထင်ရှုအိမ်လေးထဲမှာလဲစုပ်ချလေးနဲ့ဘဝကိုကျင်လည်နေသူမှာပကြီးဆရာမလေးရမောမမို့ပဲဖြစ်လေရဲ့ရှေးဆုံးခုံမောင်လာတဲ့မော်တော်ဘုတ်တံကိုကြားနေရပေမဲ့ဆွဲလက်စပကြီးကပေါ်မှာခန်းစားချက်ကိုမရွေ့ပဲပကြီးကိုဆက်ဆွဲလေရဲ့အခုလိုချိန်မျိုးမှာရမုံးစုလာတတ်တဲ့ဧည့်သည်မရှိမော်တော်ဘုတ်တန်ကပျောက်ကွယ်သွားတယ်။အခုလိုချိန်မျိုးမှာမော်တော်ဘုတ်ဖြတ်သွားလည်းမရှိပေမဲ့တခါတရံအနီအနားရွာလူတွေခီးတော်တတာမျိုးတော့ရှိတတ်တယ်။ရမုံးရဲ့ခွေးဖြူတူတူဟောင်းတဲ့ကြာသူမကျုံလေးပေါ့လူစင်းဝင်လာပြီဆိုတော့သဘောပေါက်လိုက်တယ်။ပကြီဆွဲတာကိုရက်လိုက်ပြီးအိတ်ခန်းထဲတနက်ကိုတွားယူစဉ်ရမုံးမမို့တခါမှမမြင်ဘူးတဲ့လူတယောက်အခန်းထဲကိုရောက်နေတယ်။ရှင်ဘသူလဲဘာလာလုပ်တာလဲ။ထိုလူကရမုတ်စကားကဘာမှပြင်မပြောပဲခအေးအေးနဲ့ရမုတ်တနက်ကိုကန်ကြည့်နေပြီတနက်လေးကမစိုးပဲဒါမဲ့မင်းအတွက်ဒီတနက်လေးကတောင်းဝင်မကြည့်နိုင်တော့ရမုတ်မမရှင်ဖောက်လူချင်းလို့လဲမင်းအကူပေးခဲ့တဲ့ပကြီးကဘာမှမသိဘူးအကူဘာမှမပေးခဲ့ဘူးမင်းဒီလိုညင်းမဲ့စွာသိပြီးသားပါမင်းလေးကောင်းကောင်းမွန်နဲ့တောင်းလို့မရမှာတော့ဟိတ်ကောင်လေရမုတ်အခန်းထဲကိုသူ၃ယောက်ဝင်လာခဲ့ကြတယ်။သူ့ချုပ်လိုက်စမ်း။ရမုံရုံကပ်မိမဲ့အင်အားချင်းမမျှတာကြောင့်လှုပ်ရှားလို့မရနိုင်။ဗမာလည်းဒိုးလေးပေးခဲ့ပကြီးက။ရမုံပါပြင့်ပေါ်ကိုလဝါးကြောက်သွားပြီးတော့ပဇက်ကတွေ့ပြီးထွက်နေပြီ။ဟဲ့ကောင်လေးပကြီးကန်းနဲ့ကားအလုံးရိုက်ပြီးရရှာတယ်။ရမုံပကြီးကန်းနဲ့ပကြီးကားရိုက်ချိုးတန်တွေကရမုံနှလုံးသားကိုမီးနဲ့မြိုက်တယ်လို့ခန့်စားနေရတယ်။ရမုံဗမာလည်းမသိဘူး။ကျမနောက်ဆုံးပြောလိုက်မယ်။မသိဘူးထိုလူရက်ဆက်စွာရမုံကိုရိုက်နှက်ပြီးစပင်ကိုဆွဲပြီးထက်မိပြီမဲ့ရမုံကခေါင်းခနေရုံပဲဒီလောက်တောင်ခေါင်းမအောင်ရှင်ဝါစီကိုအထမြောက်တစ်ချောင်းဆက်ဝင်သွားပြီးရမုံကိုစမ်းမြင်ပုံမှာလဲကျသွားလေရဲ့ဆရာအသက်မရှိဘူးထင်တယ်ရေရပြစ်ချမလားရေရပြစ်ချလို့အလောင်းပေါ်လာရင်နောက်ဆက်တွေကလာအောင်မယ်အိမ်မှာမီးရှို့ခဲ့ကွာမော်တော်ကဓာတ်စီပုံယူပြီးတော့အိမ်ကိုလောင်းပြီးမီးစတင်ရှို့လို့ရတယ်သွားကြမယ်ဒါမှလက်ဆောက်ပြောင်းပါဟဲ့လူလေးငါးယောက်ပါတယ်မော်တော်ဘုတ်လေးမှာကျွန်းလေးကကြောခိုင်းထွက်သွားပြီမဲ့ထင်းရှုအိမ်လေးမှာမီးလောင်နေတော့မယ်နင်းနေခင်စည်းစာကြေကွဲမှုပုံရိပ်တစ်ခုပေါ်ပြနေသလိုထိုးလေငါ့ကိုခွလွတ်ပါကွာအုတ်ကူဖြူဖြူလေးရဲ့အရှိမရက်ပြီးလက်ထက်နှင်းစီပန်းလေးကိုခုပေါ်တင်ပြီးကျေစင်ကောင်းကင်နာကျင်စိတ်ဝေဒနာကိုရှင်မနှိမ့်တက်လို့မရငငယ်ချင်းထိုးလေမင်းအတွက်ငါနှလုံးသွင်းတယ်ဂတိတစ်ခုပေးခဲ့မယ်မင်းဝဉ္ညုနှုတ်ယူခဲ့တဲ့သူရဲ့အသက်ကိုငါပြန်ပြီးတော့နှုတ်ယူပေးမယ်ဒိုးလေးရဲ့အုတ်ကူရှိမြေခဲကိုကျဲစင်ကောင်းကင်ကောက်ယူလိုက်ပြီးဒိုးလေးအတွက်သစ္စာပြုလိုက်တယ်ဒိုးလေးနဲ့ကျဲစင်ကောင်းကင်တို့နှစ်ယောက်ကငငယ်ကလေးကတိတ်ချစ်ခဲ့ကြတဲ့ငယ်ချင်းတွေဟာကျဲစင်ကောင်းကင်ဘဝအပြည့်စုံတဲ့မိသားစုမှာခုနားခဲ့ရပေမဲ့ဒိုးလေးဘဝမှာဖခင်အယက်သမားရဲ့လောင်းရဲ့အောက်မှာနေထိုင်ခဲ့ရတာအရင်ကဒိုးလေးတို့မိသားစုမှာကျဲစင်ကောင်းကင်လိုချမ်းသာကြွယ်ဝမိသားစုဖြစ်ခဲ့ပေမဲ့ဒိုးလေးနဲ့မိခင်နဲ့ဖခင်တို့ကွဲသွားပြီးရင်တော့ဒိုးလေးတို့ဘဝစီးပွားရေးကျဆင်းပြီးတော့အိုးမဲအိမ်မဲဘဝကိုရောက်ခဲ့ရတာဒိုးလေးတို့မှာမောင်နှမနှစ်ယောက်ရှိတယ်။ညီမဖြစ်သူကမိခင်ဖြစ်သူနဲ့နိုင်ငံခြားပါသွားခဲ့တယ်။ဒိုးလေးဖခင်စီးပွားရေးကျဆင်းရတာလဲအရက်နဲ့လောင်ကစားချောက်ကျဆင်းသွားပြီ။နောက်ဆုံးအရက်သမိုင်းဘဝနဲ့နေထိုင်ရာမရှိတဲ့အချိန်မှာကျဲစင်ကောင်းငယ်ဖခင်ကမိဆွေအရင်ဆွေဖြစ်ခဲ့တာကြောင့်ခြံထဲမှာခေါ်ထားပြီးဒိုးလေးဖခင်ဥတော်သောအောင်အရက်ဖြတ်စေခဲ့တယ်။ဒါမဲ့ဥတော်သောအောင်ကန့်ကျင်မှာအရက်ဖြတ်ပြီးတစ်နှစ်မှာဆုံးပါသွားခဲ့တယ်။ထိုချိန်ကဒိုးလေးအသက်18နှစ်လောက်ပဲရှိသေးတာ။ကျဲစင်ကောင်းကင်မိဘတွေကမွေးစားပြီးတော့တက္ကသိုလ်ရောက်တဲ့အထိပညာသင်ပေးခဲ့တာ။အဲနောက်တော့ဒိုးလေးတတော်အရာရှိဖြစ်ခဲ့ပြီးတော့ရခိုင်ရိုးမှတတော်ကျိုးဝိုင်းမှာတာဝန်ထမ်းဆောင်နေခဲ့တယ်လို့ကျဲစင်ကောင်းကင်ကနိုင်ငံခြားသင်္ဘောကော်မတီမှာအလုပ်ဝင်လုပ်ခဲ့တယ်။
เงี้ยก็เลยอะดูซะดูตาแกตุริผิดตะโลเตียวกูทีนเตียวคามะคันญีกูอิงถะตองฉิกเกอะเจเซนก้องเกมาอะกูตายาก้องเกชิกเกบิเมทูลีหลอกตันยอเสมจีเกเจเซนก้องเกนังเกจาเปลี่ยนยอกลาเมเนมาตะตินตะคู่จาลายาเดทูลีอะตักขันยาเดทูลีอะซะปะนาวรามะมีเกบิเจเซนเปลี่ยนยอกวาเจเซนก้องเกเนทูลีรุเนจ้องนิปะตะเงินวะนาขอไลตาจาว ทูลีเมตองอ่ะตุ๊บเปลี่ยนနိုင်มาပဲမင်းစုငါပြန်လာခဲ့မယ်တုတ်တန်เนี่ยကားမောင်းထွက်လာပြီဟောနာทูลีဘယ်လိုပုံစံအသက်ခံရတာလဲငါတိတ်တလောက်ပြောရရင်တနေ့ทูลีငါအိမ်ကိုရောက်လာတယ်အိမ်ဟာทูลีတခုခုစိုးရိမ်နေရဲ့ပုံပဲငါမေးတော့တိတ်ပြေးရမပြောပဲသူ့နောက်မှာသူ့လိုက်တက်နေကောင်းနေရှိရဲ့ငါတော့တက်ဆိုင်အောင်အကြောင်းကြဖို့သတိပေးလိုက်တည်တယ်ဒီလိုနဲ့ငါစီကပြန်သွားပြီတလားလောက်ကြတော့ โดเลอวยอ่ะเนี่ยตะนั้นน่ะปิดขัดลงจังขันยาไปแล้วตีเกยอ่ะเว้ยถ้าเนี่ยโดเลเนี่ยมาเนี่ยมาไปเปลี่ยนออกหนีไปสู้เอ้ห่อเตะดิโอ้อี้เปลี่ยนลาดาปฏิเสียมาเตี่ยวเว้ยง้าโดเลตะคอคอมาไปแล้วไม่เสร็จไปแล้วตีเกยอ่ะชมมุมมูเด้ช้องเล่อเหล่จ้องเล่ปอมมาไอ้สอบไปแล้วนี่เด้สปีดบุ๊กเนี่ยตั๋วเองเนาะหยอดเด้ง้าตั๋วจินเนี่ยวะน่ะมะแน่เปลี่ยนลองตั๋วมั้ยโดเลเนี่ยปะตะไปแล้วตีจินน่ะเหรอปะตู้
ွင်အယုံမောင်ကွာဝနကျောက်တောင်ရေကာရင်လာတဲ့လမ်းလေးအတိုင်းမောက်ခဲ့ရင်ဝနကောက်ထိုးရက်လိုက်တယ်။ဘာဖြစ်တာလဲ?ကားဖြစ်တာလား?မဟုတ်ဘူးကျင့်စဉ်ဒိုးလေးအသက်ခံရတဲ့နေရာကိုပြမလို့ကားပေါ်ကနှစ်ယောက်သားဆင်းခဲ့ကြပြီ။ဒီနေရာပဲကျင့်စဉ်ကားတော့ကျောက်ထဲကိုမကြောက်ဘူး။တစ်ပင်နဲ့ဝင်တိုက်ပြီးရက်နေခဲ့တာ။ဒိုးလေးဖယ်ဥမှန်တာလဲ။နှစ်ဘူးတက်တဲ့ပဲကွာ။တနတ်တမာလက်ဖြောင်းတယ်။သက်ဆိုင်ရာယူဆတာကတော့အဝေးကလမ်းပြီးပစ်ခဲ့တာ။ကားလေးကတတော်ကျောင်းကမောင်းမိဝင်လာတာကြောင့်စကားကိုရက်ပြစ်လိုက်ကြတယ်။ဟိုးအင်ကဒိုးလေးနေခဲ့တဲ့အိမ်ပဲ။ဒိုးလေးပစ္စည်းတွေအောင်ရုံကျုပ်အခန်းအနေမတည့်ရသေးဘူး။တခါတည်းတည့်သွားကြတာပေါ့။ဟောဟိုမှာစိုးမောင်။တတော်ရက်ပြန်လာတဲ့စိုးမောင်ကိုတွေးလို့ခေါ်လိုက်တယ်။ဆရာဝနပါလား။အေးမင်းစီကိုလာတာအထင်းဝင်ရအောင်။အလုပ်သမားဝန်ထမ်းတွေအတွက်စောက်ပေးထားတဲ့တန်ရတဲ့ဝင်လာပြီ။သူကဒိုးလေးနဲ့ညီကိုအရင်လိုခင်တဲ့ကျေစင်ကောင်းကင်အော်ဆရာဒိုးလေးနဲ့အတူရိုက်ထားတဲ့ဓပုံထဲမှာတွေ့ဖို့တယ်ဒိုးလေးဘာဖြစ်လို့လှုပ်ကြံခင်ရလဲဆိုတာမင်းသိလားဒိုးလေးမသိခင်ရောဘလို့အန်ဒီရီကြုံခဲ့ရလဲဆိုမဆရာဘာလို့အသက်ခံရလဲဆိုတော့ကျွန်တော်မပြောတတ်ဘူးကိုကျေစင်ဆရာအသက်မခံရခင်တစ်ပတ်လောက်ကပကြီကတစ်ချက်ကိုပါကင်စက်ကူဘူးရဲ့ထည့်ပြီးတော့သူညမလို့လက်ဆောင်သွားပေးမယ်ဆိုပြီးတော့ကျွန်တော်ခေါ်သွားခဲ့တာဟိုရောက်တော့ဆရာညမကိုဒီပကြီကအရင်အရေးကြီးတယ်လို့ပြောရတော့အကြမ်းမိတယ်ထူးကြရဆိုလို့ကျွန်တော်နဲ့တတော်တဲ့မှာညအိတ်တော်ဝင်ကြတော့ဟာအပြင်တယောက်တည်းထွက်သွားပြီးတော့အပြေးပြန်ရောက်လာတယ်။အဲ့တော့ကဆေးရမျက်နှာမှာချွေးရောင်ထွက်ပြီးတော့စိုးရိမ်နေတဲ့ပုံပဲ။ကျွန်တော်မေးတော့ဘာမှမပြောခဲ့ဘူး။အဲ့နောက်ပိုင်းဆေးရညညဆိုအတွေးလုံပြီးတော့အဲ့မပြောဖြစ်နေတာ။အရက်တွေလည်းအရင်တောက်လာတယ်။ကျွန်တော်တိရသာအကုန်မှာပဲကိုချေစင်။အေးကွာကျေးဇူးပဲဆိုမှာငါတို့ပြန်ဝင်ပြူအောင်။ဝနနဲ့အတူပြန်ထွက်လာပြီ။ရှင်ကျုံရုံကံသွားပြီးတော့ဒိုးလေးပစ္စည်းတွေကိုပြန်ယူသွားရအောင်။အေးဝနနဲ့ဒိုးလေးကတတော်အရာရှိတွေဖြစ်ပြီးမယ်။တောင်ဝင်ကျရဲ့နေရာအတနေရာစီရှင်ကျုံရုံကံနဲ့ကဒိုးလေးတတားနဲ့အိတ်ကိုသွားပြီးတော့ပြန်ခဲ့ကြတယ်။ဝနကျေစင်ပါလဲ။ဒိုးလေးအသက်ခံရတာပကြီကားနဲ့ပတ်သက်မလား။အနည်းဆုံးဆုံးကတော့ဖြစ်နိုင်တယ်။သူညမစီကိုရောက်ရင်အဖြေတခုထပ်သိရမှာပေါ့ကွာ။ချောင်းလေးရဲ့ကိုရေဆန်မောင်းဝင်လာနေတဲ့စပီဘုတ်တစ်စီးရဲ့လိုင်းကရလေးရကန့်အောင်ရိုက်ခဲ့စေ။နေရာတော့တတော်အိုးအေးချင်တာပဲကွာ။ကျေစင်ကောင်းကင်တို့လှမ်းမြင်နေရတဲ့ရေလေကျုံလေးမှာမီးလောင်ပြကျနေတဲ့အနိဋ္ဌာန်ကျုံလေးဖြစ်နေရဲ့။ကျုံနောက်စပီဘုတ်လေးကတော့ကျုံပေါ်မှာသက်ဆိုင်ရာလုံခြုံရေးယူထားတဲ့ရဲဘော်၃ယောက်ကိုတွေ့လိုက်ရတယ်။ဗကိစားများလဲ။အော်ဒီကျုံကရေမမမရဲ့အဲ့တဲ့တွေပါ။ဘလို့ဖြစ်ခဲ့ရလဲဆရာ။အိမ်မီးလောင်သွားတယ်လို့ယူဆထားပါတယ်။ရှင်မမမောမီးရဲ့ပါဝါသလားပျောက်ဆုံးသလားဆိုတော့တိတ်မတဲခွဲသေးဘူး။အလောင်းတက်တယ်ရောမတွေ့ဘူးလား။မီးလောင်တိတ်ဆုံးနေရဲ့ခွေးလေးတစ်ကောင်ပဲတွေ့သေးတယ်။လူအလောင်းတော့မတွေ့သေးဘူး။သူတို့စကားပြောနေစင်ပါပဲ။ရဲတပ်ဖွဲ့စပီဘုံလေးမောင်းဝင်လာတယ်။မင်းကျေစင်တဲ့ဝနာ။ဟာရဲကြော်စွာ။ဒူရဲ့အုပ်ဝစ်စုံနဲ့စမ်းတက်တော်ကတငယ်ချင်းရဲကြော်စွာကိုတွေ့လိုက်ရတယ်။
ဘာကိစ္စရှိလို့လဲကျဲစင်အော်ဒီအိမ်လေးရရေမမမဟာဒူးလေးညမလေးကွာဒူးလေးလမ်းကြုံလို့လာပြီးတော့ကြည်တာဒူးလေးညမလားဟုတ်တယ်နိုင်ငံเจ้าသူ့အမေနဲ့ပါသွားတဲ့သူလေငါလဲသုံးနှစ်သမီးအရွယ်လောက်ပဲမြင်မူတာကြီးမှတစ်ခါမှမမြင်ဘူးကွာရှင်မမမကတော့တည်ဆုံသွားသလားပျောက်ဆုံးသွားလားဆိုတော့အပိုင်ကောက်ချက်ချလို့မရသေးဘူးအလောင်းမတွေ့ရတော့တေပီလို့တော့မပြောနိုင်ဘူးမင်းနိုင်ငံเจ้าဘယ်တော့ပြန်ထွက်မှာလဲကျေစင်ငါဒိုးလေးတက်တက်ကောင်မိမှာပဲပြန်ထွက်မယ်ကျေစင်မင်းရခံပြင်းမှုကကိုချင်းစာပါတဲ့ဒါမဲ့ကွာဥပဒေအပြင်ဘက်ကတိုးပြန်တာမျိုးတော့မဖြစ်ပါစေနဲ့စိတ်ချပါရဲ့ချောစွာငါမင်းတို့နဲ့အတူလက်တွေ့ပြီးတော့ဖောက်ထုတ်မှာပါကောင်းတဲ့တငယ်ချင်းမနေ့ပြန်မိလာကိုထပ်ပြီးရရှင်းလိုက်ရမယ်လေမင်းစိတ်ဝင်စားရင်လာခဲ့ပေါ့ငါလာခဲ့မယ်ခေါနပြန်ကြမယ်ရေစွဆောင်နှုတ်ဆက်ပြီးရပြန်ခဲ့ကြတယ်အခုပြစ်စင်တဲ့ကိုစွန့်နေမှုရှိနေတယ်လို့မင်းထင်လားကျေစင်ဖြစ်နိုင်တယ်လို့တော့ပြောလို့ရတယ်လေမင်းချေရခံဖို့ရောဘလိုနည်းလမ်းနေရှာထားလဲဘလိုချေရခံမလဲဆိုတော့စဉ်းစားလို့မရသေးပါဘူးကွာဒိုးလေးနဲ့ပတ်သက်တဲ့သူတွေစီကိုအရင်ဆုံးစုံစမ်းရမယ်။ဒီထဲမှာဒိုးလေးချစ်သူကေသွဲမိုင်းစီကိုတွားရမယ်။ကေသွဲမိုင်းကဒီမျိုးမှမနေတော့ဘူးကွာ။အင်းလေးဘက်ကိုပြောင်းသွားပြီ။အင်းလေးမှဆိုတော့ငါအသိမိတ်ဆွေတယောက်စီကတိခေရတာ။ကေသွဲမိုင်းကဘာလို့မင်းတို့ကအသိမပေးရလဲ။မပြောတတ်ပါဘူးကွာ။မင်းကိုပြောရင်စိတ်မကောင်းတော့ဖြစ်အောင်မယ်။ဒိုးလေးစာပနာတော့ကေသွဲမိုင်းမလာခဲ့ဘူး။ဟမ်ကီတွေမိုင်းနဲ့ဒိုးလေးချစ်သူဖြစ်သွားပြီတလားလောက်မှကျေစင်မြမပြူပြန်ရောက်ချိန်မှာဒိုးလေးမိတ်ဆက်ပေးလို့တည်ခဲ့ရတယ်ဒိုးလေးကီတွေမိုင်းကိုတကယ်မြင့်လို့ချစ်ခဲ့တာတော့ကျေစင်တည်တယ်သူတို့နေရာကျေစင်ကောင်းကင်မြမပြူပြောင်းတဲ့နေမှာလက်ထက်မဲဆွေအကြောင်းဒိုးလေးစာထဲမှာသူဖက်ခဲ့ရတယ်အခုဝနစီရချားတဲ့တဲ့င်းတွေကစဉ်းစားလို့တော့မရဟောနာကီတွေမိုင်းနဲ့ပတ်သက်လို့ဗာတဲ့င်းတွေချားတယ်လေတူတူတူဘာတဲ့မှာတော့မချအောင်ခွာကေတွယ်မိုင်းနဲ့ဒိုးလေးတို့မပြေတယ်ကလည်းငါမချအောင်ဘာလို့ဒိုးလေးစာပနာကိုမလာလဲချက်ချင်းအင်းလေးကိုပြောင်းသွားလဲဆိုတာငါအံ့ဩနေတာပြဿနာတစ်ခုခုတော့ဒိုးလေးနဲ့ကေတွယ်မိုင်းချာမှာရှိရမယ်ငါကေတွယ်မိုင်းနဲ့အင်းလေးကိုလိုက်သွားမယ်လိမ့်စာအတိမချမရှိပဲနဲ့လွဲပါမလားရအောင်တော့စုံစမ်းရမှာပေါ့ကွာဒါမှဒိုးလေးဘာကြောင့်အသက်ခံရတယ်ဆိုတာသိလို့စားရမှာငါပါလိုက်ခဲ့နိုင်အောင်ကြိုးစားမယ်ကွာခွင့်မရရင်တော့လိုက်နိုင်မှာမဟုတ်ဘူး။ရပါတယ်ဝနာ။အင်းလေးဘက်ကိုသွားဖို့အခန်းထဲမှာပြင်ဆင်နေစဉ်ဒိုးလေးတစ်တားစီကိုမျက်လုံးရောက်သွားတယ်။တစ်တားလေးကိုဖွင့်ပြီးတော့ဒိုးလေးဥစားရင်းနဲ့စာအုပ်တူယူပြီးတော့ကြည့်တယ်။အနေရောင်လေသားအင်းကြီးလေးကိုကျေစင်ကောင်းကင်တွေးလိုက်ရတယ်။ထိုအင်းကြီးလေးကဒိုးလေးကိုကျေစင်ကောင်းကင်အမှတ်တရလက်ဆောင်ပေးခဲ့တာ။အတွင်းအိတ်ကလေးထဲမှာစာအိတ်ခေါက်လေးကိုဆမ်းမိရယ်။စာအိတ်ပေါ်မှာမိုင်းဆိုတဲ့အမည်လေးကိုရေးထားတယ်။စာအိတ်ကိုဖောက်ဖတ်တော့မိုင်းမောင်စိတ်မကောင်းပါဘူး။မိုင်းတောင်းဆိုမောင်မောင်မလိုက်ရောနိုင်တော့ခွင့်လို့ပါ။မောင်မိုင်းနဲ့စကားတွေအများကြီးပြောချင်တယ်။မောင်တွေ့ခွင့်ပေးပါမိုင်း။မိုင်းမောင်အပေါ်မှာကုလို့ဥပိ္ပခါပြုနေအောင်မခံစားနိုင်အောင်။ကုလာမယ်စနေနေ့မောင်တို့နဲ့ဆုံနေကြနေရာလေးမှာဆုံရအောင်။ကေတွန်မိုင်းနဲ့ဒိုလီတို့ပြဿနာတခုရှိနေပြီဆိုတာသဘောပေါက်လိုက်ပြီ။ကေတွန်မိုင်းကဒိုလီအသက်ခံရမှုမှာပတ်သက်မှုရောရှိနေနိုင်တယ်။ခီးဆောင်အိတ်ကိုဆွဲပြီးအိမ်ပေါ်ဆင်ခဲ့စဉ်ကျဲ့စဉ်ပဲလဲကွာတာယာခီးတခုထွက်မလို့အကိုဖြစ်သူတာယာကောင်းကင်ကကျဲ့စဉ်ကိုလှမ်းခေါ်ပြီးတော့မင်းတင်မော့ကုမ္ပဏီကလှမ်းခေါ်နေတဲ့စာရောက်နေတယ်။ငါဒီတစ်ခါမလိုက်တော့ဘူးကွာမြမပြီမှာကိစ္စလေးရှိလို့ဒိန်နဲ့မှမီရောပြင်သွားကြတယ်။ဒါဆိုတာယာငါအင်းလေးဘက်ကကိစ္စလေးရှိလို့ခဏတော်မယ်လို့ပြောပေးပါ။ကျဲ့စဉ်မြမမီကိုခဏဆောက်တင်နေအခုသွားတဲ့ကိစ္စမင်းကိစ္စဒေးမိတ်ဆွေတယောက်ရဲ့တမိနဲ့ပေးစမလို့လူကြီးတွေသွားပြီးတော့စကားပြောတာဟာကွာငါဒါရီစိတ်ဝင်စားဦးတာယာယာမင်းစိတ်ဝင်စားလို့မရဘူးမင်းစီက yes or no အဖြစ်တခုခုဒေးရီကသိချင်နေတာကဲဒါဆိုပြောလိုက်တော့မိဘနှစ်ပါးကောင်းတယ်လို့သာလို့တော့ငါအင်းလေးကပြန်လာမှာပဲမင်္ဂလာကိစ္စပြောပါလို့ကောင်းပြီပါလေမင်းကကားနဲ့သွားမှာလားဒါဆိုငါကားနဲ့သွားမင်းကဟိုင်းဝေးမကောင်းတရားကောင်းကင်နဲ့ကားကျင်လဲပြီးဝနာအိမ်ဘက်ကိုအရင်ထွက်လာတယ်။ဝနာရေလာကွာကျေစင်မင်းသွားတော့မလို့လား။ဟုတ်တယ်မင်းတတိယလာမေးတာ။ဟာလိုက်လို့မရသေးဘူးအခုတစ်တွေကိုလှည့်ရမယ်လေ။ငါမရှိလို့မဖြစ်ဘူး။ဒါပြစ်လည်းငါသွားမယ်။ခဏနေတော့ကေတမတ်လိမ့်စာကိုငါရထားတယ်။ဝ
ဝနအခန်းနဲ့ပြန်ဝင်ပြီးစာရွက်လေးတရားကိုပေးလိုက်လေရဲ့ဝနပေးလိုက်တဲ့လိပ်စာလေးကိုကြည့်ပြီးအင်ကြီးအိတ်ထဲထည့်ပြီးအင်းလေးဘက်ကိုခီးဆက်ထွက်လာတယ်မန္တလေးဘက်မောင်းလာပြီးညနေဆောင်မှာဖိုက်စာလာတဲ့အခါစားတောက်ဆန်ရှိမှရက်ပြီးတော့ဆိုင်ထဲဝင်ခဲ့တယ်ရာသူဥတုကခက်အေးအေးမို့ပီယာတလုံးထမင်းပေါင်းနဲ့ဟင်းကိုမာပြီးတောက်ရင်စားနေမိရဲ့အပြင်မှာရက်ထားတာရှင့်ကာလာမင်းကလေးတယောက်ကျဲစင်ကောင်းကင်စပွဲရှိမှလာမေးရချဟုတ်ပါတယ်ကျမခီးစုံလိုက်ခြင်းနဲ့အင်္ဂလိပ်ထိပါကျုပ်ကအင်္ဂလိပ်ထိမရောက်ဘူးရှင်ရောက်တဲ့အထိပဲပို့ပေးပါညာအိတ်လို့အစဉ်ပြေးရနေအောင်ရအောင်ရပါပြီမင်းကဒီနေရာကိုဘာနဲ့ရောက်လာလို့ခီးမဆက်နိုင်တာလဲခိုးမှမတွေ့ဘူးလားဆိုင်အပြင်ဘက်မှာခီးတက်တင်ကပြက်နေရအောင်တွေးလိုက်ရတယ်ကားပြင်ပြီးတဲ့အချိန်ထိစောင့်ဖို့ကွာရှင်မခေါ်ခြင်းဆိုတဲ့ဘောပေါ့ဟုတ်တယ်သူကတယောက်တည်းခီးသွားခြင်းလို့ထွက်လာတာဒါဆိုရပါတယ်ရှင်ကမရလဲရတဲ့ကောင်ဆက်ရှာတာပေါ့သူမအပြင်ထွက်သွားလေရဲ့ကျဲစင်ကောင်းကင်ဆိုင်အပြင်ရောက်တော့မောင်စပြုံနေပြီအဝေးကိုလှမ်းကြည့်လိုက်တော့သူမတစ်ပင်လေးအောင်မှာကားကြုံဆောင်နေရဲ့ကားကိုသူမဖေမှာထိုးရက်ပြီးလှမ်းကြုံလိုက်ချင်တက်လေရှင်စိတ်ပြောင်းသွားပြီလားဟုတ်တယ်မင်းကိုကြည့်ပြီးတော့တနာပါလို့မင်းတို့တိတ်ပြီးအရေးကြီးနေလို့လားဟုတ်ပါတယ်ချိန်ထားတဲ့သူနဲ့လွဲတော့မှာဆိုလို့ဒီမှာညမအိတ်နိုင်မယ်နဲ့ခီးဆက်ရတာရှင်အခုလိုစိတ်ပြောင်းသွားတာပဲအထူးကျေးဇူးတင်ပါတယ်ရပါတယ်ချောင်းလို့ဖျက်ပြီးစောက်ထားတဲ့တားတစ်ခုအရာလမ်းပိတ်ထားတာကိုတွေးလိုက်ရတယ်ကျေစင်ကောင်းကင်ကားပေါ်ဆင်းပြီးသွားမေးလိုက်တယ်ဘာဖြစ်လို့လဲနောင်ကြီးအေးဗျာတားကျိုးသွားလို့အားချင်းတော့ပြင်နေပါပဲမနေ့လောက်ဆိုရင်တော့ကားတော့လို့ရမှာပါဒီညဒီမှာပဲအိတ်ကြပါဗျာ။ဟိုမှာဇရက်ကြီးရှိရယ်။အဲ့မှာခီးသွားကားတွေရလူတွေလည်းနားနေကြတယ်။ကျေစင်ကောင်းကင်ကားစီကိုပြန်လာပြီးတော့အကျိုးအကြောင်းပြောပြတယ်။အခုတော့ဘလို့မှစီစဉ်လို့ရမှာမဟုတ်ဘူးလေ။အိတ်ရတော့မှာပေါ့။ရှင်ရော။ကျိုးကတော့ကားပေါ်မှာပဲအိတ်မယ်လေ။ရှင်ခွင့်ပြုမယ်ဆိုရင်ကားပေါ်မှာပဲအိတ်ပြရစီ။ရပါရဲ့။ကားနောက်ခံမှာလူလန်အိတ်ပါ။ကျိုးကရှိကံမှာပဲအိတ်မယ်။သူမကားအကူဆင်းပြီးကားနောက်ခံကိုပြောင်းရွှေ့လိုက်တယ်။ရှင်နဲ့ကျမမိတ်ဆက်ခွင့်ရှိမလား။လူလူချင်းမိတ်ဆက်တာပဲဗျာ။မမြနိုင်စရာရှိလို့လား။ကျုပ်အမည်ကကျဲစင်ကောင်းကင်နဲ့။ဟုတ်ကဲ့။ကျမကနိုဗယ်မိုးပါ။ဟုတ်ကဲ့အမှတ်ထားပါမယ်။မိတ်ဆက်ပြီးနှစ်ယောက်သာစကားတန်လေတိတ်ဆိတ်သွားပြီးရင်တော့အချမ်းတန်ကပူလာတယ်လို့ပဲ။ဟုတ်တယ်အမင်းအပေါ်အင်ဂျီလေးဝတ်ထားပါလား။နိုဗယ်မိုးသူခီးဆောင်အိတ်ထဲကအနွေးရည်လေးကိုထုတ်ဝစ်ပြီးစူပါပါမှာမှီးနေရယ်ကားထဲမှာမှန်အလုံးပိတ်နေရတာအေးတန်ကကြိုးစိတ်မတက်အေးနေရယ်မင်းပုံကြည့်ရတာအရင်ချက်နေတယ်လို့ပဲဟုတ်တယ်ကိုချက်စင်ခောက်ခင်အပြင်မှာထွက်ပြီးရောမီးလို့မလားတွားကြမယ်လေကိုလေးနွေတော့ပြန်ပြီးတော့အိတ်တာပေါ့နှစ်ယောက်သားမီးပုံလေးစီကိုရှောက်လာခဲ့ကြတယ်လာဟိအေးကဒီညပို့ပြီးကဲတယ်လို့ပဲလူကြီးတယောက်ကနေရပေးလိုက်ပေမဲ့နှစ်ယောက်သာပူပူကက်ကက်လေးပဲထိုင်မိလိုက်တယ်မင်းတို့ချစ်သူဘဝကိုကြည့်ပြီးတော့လေငယ်ဘဝတော်မှာပြန်ပြီးတော့ရောက်ချင်တယ်လူကြီးရဲ့စကားကြောင့်တရားမျက်နှာတယောက်ကြည့်မိချင်မှာမျက်လုံးချင်းတိုက်ဆိုင်စွာစုံမိကြတယ်သူမတော်မပြောတဲ့ကျေစင်ကောင်းကင်ရှင်ဖို့မှုလေးတစ်ခုကိုလှိုင်းထားတယ်လို့ဖြစ်သွားလေရဲ့လူကြီးစကားပေါ်မှာမဟုတ်ဘူးဆိုတာကိုသူမရောသူပါဖြေရှင်းချက်မထုတ်မိလိုက်စောင်းညရင်ခုန်မှုလေးရတော့အမမထင်ဝင်ရောက်ခဲ့ပြီမဟုတ်လားနိုဗယ်မိုးကိုအင်းလေးမှချထားခဲ့ပြီကျေစင်ကောင်းကင်ခီးဆက်ခဲ့ပြီမယ်ရှင်ထဲမှာဝေဒနာပုံရိပ်လေးတစ်ခုကကတ်တွယ်နေတော့မယ်အင်းလေးဟိုတယ်တစ်ခုမှာတဲခိုပြီးတော့ကေသွင်းမိုက်စုဆက်ပြီးခီးဆက်ဖို့ပြင်လိုက်တယ်ကေသွင်းမိုက်လိပ်စာယူပြီးတော့အပြင်ထွက်လာခဲ့လိပ်စာအရာအင်တာဘက်မလွဲပြီမယ်ပြောင်းလာတာမချသေးရချောင်းပအဝင်းချင်ကိုမေးပြီမယ်မသိသူအများတယ်ချန်ရှိကိုရောက်တော့လူခေါ်ပဲကိုနှိပ်ပြီးတော့ခေါ်လိုက်တယ်ချန်ဆောက်လူကြီးတယောက်ထွက်လာပြီးဘာကိစ္စလဲမောင်ရင်ဒီအိမ်ကကေသွင်းမိုင်းတို့အိမ်လားမောင်ရင်အိမ်မားနေပြီကွယ်မဟုတ်ဘူးမောင်ရင်ပြောရနေမယ်ပြီဦးလေးမကြဘူးအော်ဟုတ်ကဲ့ကျေစင်ကောင်းရင်ပြန်ပြီးတော့ထွက်လာခဲ့တယ်ဝနသူ့လိန်ညာပြီးပြေးလိုက်တာတော့မဖြစ်နိုင်ဝနပြေးရသူကမောင်ရင်နေတာလို့တွေးလိုက်မိရဲ့ကောင်းကိုဟိုတယ်မှာထားခဲ့ပြီးလာတာကြောင့်ခြေချင်းမပြန်လျှောက်လာတယ်ကျေစင်ကောင်းကင်ဘလို့အဆရှာမလဲဆိုတော့တွေးရင်အင်းလေးဖောင်တော်ကိုဖျောက်သွားဖို့စစ်ကူပေါက်လိုက်တယ်ဆက်လေးငါးပြီးတော့ထွက်လာစဉ်ဆက်လေးနဲ့စီအပြိုင်မောင်းနေတယ်လို့က
จจริงก้องเงินสั่นเลยพี่ก็ไปเสียแล้วมีกุยไล่ด่าโนเบมตุมาซีตัวสั่นเลยนะโคอันนอกก็สั่นเลยอ่ะอะตึงไล่เนี่ยဖြစ်တယ်สั่นเลยเสียไอ้นี่สั่นเลยอมีไล่ไปบาဟုတ်แกဒီก้องเลยสั่นเลยเนี่ยเนี่ยสรว่าเปลี่ยนล้อတော့เปลี่ยนน้องเปลี่ยนดีเลยเสียดาสั่นเลยเมี้ยๆกายดาสั่นเลยตะมาตูပြောได้สกาดาสั่นเลยมาชีเนี่ยเราไม่ถีบูรู้ทินยาล่ะเมียนล่ะเลยโนเบมรู้สั่นเลยโอနောက်ကလိုက်တဲ့ဆက်လေးကမိသွားပြီးဘေးချင်းတိုက်လိုက်တာကြောင့်ဆက်လေးမှောက်သွားတယ်။ရေထဲကျသွားတဲ့နိုဘယ်မိုးဆက်လေးပေါ်အတင်းဆွဲတင်မဲ့အပြုကျဲစင်ကောင်းကင်တို့ဆက်လေးအနောက်ရောက်သွားပြီးဟိတ်ကောင်တွေရက်စန်းကိုကျဲစင်ကောင်းကင်မင်းဘာဝင်ရှုပ်တာလဲဘာဝင်ရှုပ်ရမှာလဲမင်းတို့ပြုတ်မှုနေတာဥပဒေမကင်တဲ့အလုပ်ကိုလုပ်နေလို့လေမင်းနဲ့မဆိုင်ဘေးကန်နေမဆိုင်ရမလားကွာ तू ငါချစ်သူအနောက်ဘက်ကဆက်လေးတွေပါမောင်းလာတာဟုတ်ငနေတုံးကောင်လှမ်းမြင်တာချာပြစ်ချပဲကွာနိုဘယ်မို့ရေးတဲ့ပြစ်ချပဲဆက်လေးကိုမောင်းပြေးလီတော့တယ် तू မလက်ကိုစုပ်ကမင်းဆက်လေးပေါ်ကိုဆွဲတင်လိုက်တယ်ဂျေစုပါပဲဂျေစုတင်တာနောက်မှတင်မင်းရေဆူရင်လည်းအေးပတ်မယ်ဆရာဘာဆက်လို့မလဲ तू တို့အဝတ်စားရနိုင်တဲ့နေရာကိုသွားကြမယ်ကျွန်တော်အိမ်ကိုလိုက်ခဲ့အင်းလေးပေါင်းမိနေအင်းလေးအင်ကြီးရောဝေးရမယ်မင်းကလေးဝတ်တော်မရှိဘူးကျွန်တော်ကလူပြူလူလို့ရပါတယ်ပူးလို့ရရင်ပြီးရပါပဲဆက်လေးလေးပြန်ထွက်ချိန်မှာလေတိုးနေရချာသူမကိုလေးခကြုံကြုံနဲ့သူ့ရင်ခွင်ထဲကိုရောက်လူလူဖြစ်နေတယ်။မိနစ်20လောက်မှမီဆက်လေးသမားအိမ်လေးကိုရောက်ခဲ့လေတယ်။ကဲမင်းကလေးအခန်းထဲမှာမမီလဲလိုက်ကျုံမင်းတို့အတွက်တခုခုသွားပြောစီစဉ်လိုက်အောင်မယ်။ဆက်လေးသမားရင်နွေးချက်နဲ့စားစရာအချို့ယူလာဖေးပြီးတော့အိမ်လေးရာဇဝင်အကြောင်းပြောပြနေတယ်။သူမအဝတ်စားလဲပြီးအခန်းထဲထွက်လာပုံစံလေးကိုကြည့်မိတော့စံွယ်လေးပြန့်ကျဲပြီးအလားနဲ့သမီးတစ်ပါးရောက်ရှိလာသလိုပဲပြန်လာရင်ငါ့ကိုစည်းရန်ဘက်ခင်းကျစ်တူလိုက်ပို့ပေးပါအောင်အာဒီမှာအဲ့ဒါတွေပါလာလို့ဗျလှုပ်ပါဖောက်တဲ့ပေးရမှာမဟုတ်လို့ကဲကိုပြန်လာလိုက်ပို့ပေးပြီးမှပဲပြန်ခေါ်ပေါ့ဗျဆရာတို့ခဏလေးဆောင်တော့အတော့အပြန်နိုင်ဝတ်ပေါ့ပြန်လာအောက်ကိုဆင်းသွားတာနဲ့ကဲအမိနွေးတော့အောင်ရင်နွေးလေးတောက်လိုက်ပါအောင်ကိုကျဲစင်ကောင်းကင်ရောဘလိုတော့ကျေးဇူးတင်ရမှန်းတော့မသိတော့ပါဘူးဘလိုမှမပြောနဲ့ကိုညီကွင်းရလို့ကိုညီတာဒါနဲ့ဒီကောင်းလေးပုံစံကအမိကိုတဲကြီးမဲကြီးပဲကျမလည်းမပြောတတ်ပါဘူးကျမနောက်ကိုအတင်းလိုက်ခေါ်တာဘလိုမှလည်းမပတ်သက်ဘူးဒါဆိုတခုခုမားယွင်းနေရများလားကျမလည်းဒီလိုပဲထင်တယ်ကိုကျဲစင်ကောင်းကင်ကအင်းလေးဖျားဘူးလားဟုတ်တယ်လို့ဆိုရမှာပေါ့အမိရောလူတယောက်ကိုလာရှာတာမတွေ့သေးပါဘူးစကားမဆက်ကိုကျဲစင်ကောင်းကင်ကရှမ်းပြည်ဘက်ကလာဟုတ်တယ်တောင်ကြီးဘက်မှာနေရအမိရောရန်ကုန်ကပါမနေ့ပြက်ဆိုရင်ဖောင်တော်ဥပွဲတော်ရှိရယ်နော်ဟုတ်လားဖယားဘုရားလာခဲ့တာဖယားပွဲရှိမှန်းနော်တတိမထမေဘူးမင်းတယောက်တည်းပြန်လို့ဖြစ်ပါမလားဗမာတက်ရလဲဟိုတယ်မှာပဲလားဟုတ်တယ်ပြန်ရမှာတော့စိတ်တယ်ထင်နေရကိုကျဲစင်ကောင်းကင်ရောကျုပ်လည်းဟိုတယ်မှာပဲတည်တာပါဒါဆိုရင်ကျမရှင်တဲ့ဟိုတယ်မှာလိုက်ပြီးတော့တည်ခြင်း ਨੇ ရမလားယဟိုတယ်ကကျုပ်ပိုင်နာမှာမဟုတ်တာဘဲတည်တည်ပေါ့ရှင်းစကားစိမ့်လိုက်တာမင်းတို့ကကျုပ်ကူညီတိုင်းတဲ့လောက်ကူညီပြီးမှာပါမင်းစကားပိတဆာပေါ့နော်ဟုတ်ကဲ့ပါဗျာသူမရဲ့ပါနှစ်ဘက်ပေါ်ကပချိုင်လေးပေါ်အောင်ပြုံးနေလေတယ်ဟိုတယ်မှာနေရလောက်နေခဲ့ပြီမဲ့ကေသွမ်းမိုက်တဲလွန်စားဘာတခုမှမရခဲ့နိုဘယ်မိုးကတော့သူနဲ့အနီးကပ်ဆုံးရောက်နေခဲ့တာအဖတ်တင်ခဲ့ပြီကိုကျစင်ကောင်းခင်ဖျောက်ပွင့်မတော်ဘူးလားတွမ်းမယ်နိုဘယ်မိုးဒါဆိုရင်မိုးလိုက်ချင်တယ်အလုံးမြန်ရှုပ်နေမလားအလုံးရှုပ်မဲ့ကိစ္စမှမဟုတ်တာအဝတ်စားသွားလေလीသူမဟိုတယ်ပေါ်ပြန်တက်ပြီးတော့တိတ်မကြအဝတ်စားလဲပြီးတော့ပြန်ဆင်းလာတယ်သူမရဲ့ဝတ်စားစင်မှုလေးချာတကယ်ပဲနှလုံးသားကိုလှုပ်ခါစေခဲ့လေရဲ့။သူမဝှစ်စင်လာတာဆန်းဆန်းပြပြမဟုတ်။ရိုးရိုးလေးပဲ။အင်းလေးအင်ကြီးလေးနဲ့ချိတ်လုံချီလေးပြီးတော့ပါမမိတ်ကပ်ပပလေးဖို့ပြီးဆန်ရွယ်ကျစ်ဆင်မီလေးကျစ်ထားတဲ့အလှလေးကကျေစင်ကောင်းကင်မျက်လုံးနဲ့ကမထွက်နိုင်တော့ပြီ။သွားကြရအောင်ကိုကျေစင်။ဟိုတယ်ဆက်လီစိတ်ကိုလမ်းလျှောက်ပြီးတော့အသွားကားတစီသူတို့နှစ်ယောက်ကိုကြော်တက်ပြီးရှေ့မှာပြည့်ရလိုက်တယ်။ကားပေါ်ကလူသုံးယောက်ဆင်းလာပြီးမင်းငါရုံးနဲ့လိုက်ခဲ့ပါရင်မုံမို့ရှင်တို့ကျမမသိဘူးမင်းဘာလုပ်ခဲ့ရဆိုတာမင်းကိုမဲ့အသိဆုံးနော်ရှင်တို့ဘာပြောနေရလဲ
ဘာမှမသိဘူးကျမနာမည်ရေမုံမုံမို့လည်းမဟုတ်ဘူးကျေစင်ကောင်းကင်ရေမုံမုံမို့ဆိုနေမယ်ချာအံ့အားတင်သွားတယ်ငနေ၃ယောက်ကဝင်ဆွဲမယ်အလို့ဘလို့လဲဒေါသကြီးလိုက်တာဟဲ့ကဟိုတခါမင်းရေထဲမှာမို့တက်တာဝါရနော်ဒီတခါတော့မင်းနာမယ်နော်၃ယောက်စလုံးပြိုင်တူတိုက်ခိုက်တာချာကျေစင်ကောင်းကင်တတိထားပြီးတော့ရှောင်နေရတယ်ငနေသုံးကောင်တော့အထိနာပါပဲဓာတ်ကိုစီထုတ်ချိန်မှာအဝေးကကားတစီမောင်းလာတာကိုတွေ့ပြီးကားစီကိုပြေးတက်ပြီးတော့မောင်းပြေးလိုက်တယ်။ရှင်းလက်ရီကောင်းတာပဲ။တက်တမြမတက်မြနဲ့တီးရတာပါ။တော့ကြမယ်။ကိုကျေစင်တာကျမပြင်မှာမရှိရင်ကျမတို့ဒုက္ခပါပဲရှင်။ဒီလူတွေပြောနေမယ်ကိုမင်းသိလား။တခါမှမကြဘူးပါဟုတ်။ကျေစင်ကောင်းတဲ့အတွက်တော့သူမကဒိုးလေးအတွက်တဲလွန်စာကိုရှာပေးနိုင်တဲ့မင်းကလေးတယောက်ဖြစ်နိုင်တယ်လို့ယူဆမိရဲ့။ကလေးစိတ်ကိုရောက်တော့ဟာဆရာတို့ဆုံးတွေ့ပါလား။ကိုပြန်လာ။ကဲဆရာဖះပတ်လား။ပြင်းပြန်လာနှိမ့်နေလား။ခဏနေနေတာမောင်းဆက်လီလီမောင်းထွက်လာပြီ။ဟင်။မျက်နှာချင်းဆိုင်ရလာနေတဲ့ဆက်လီပေါ်ကကေတွယ်မိုင်းနဲ့အမျိုးသားတယောက်ကိုတွေးလိုက်ရပြီ။ကိုပြန်လာ။ဆက်လီပြန်ကွေ့ပြီးတော့ဟိုဆက်လီနောက်ကိုလိုက်ပြီးပါ။ကေတွယ်မိုင်းဆက်လီနောက်ကိုလိုက်တယ်။အနောက်ရောက်တော့ကေတွယ်မိုင်းကအံအားသင့်တယ်လို့ဖြစ်သွားပြီးတော့ကေတွယ်မိုင်းရှင်လူမားနေပြီကျမစောတွယ်ကေတွယ်မိုင်းသူ့လိန်နေမှန်းသိလိုက်ရတယ်ဒါကေတွယ်မိုင်းဒိုလေးနဲ့ပတ်သက်ပြီးတော့မယိုးသားတဲ့ကိစ္စပဲကျေစင်ကောင်းကင်စိတ်ကိုလျှော့ပြီး sorry ဗျာရပါတယ်သူမကဆက်လူစက်တင်မောင်းပြီးတော့မောင်းထွက်သွားတယ်ကိုကျေစင်ဒါကျုပ်ကတပတ်ရိုက်သွားတာဆရာကုနာခေါ်တဲ့နာမည်ကသူ့နာမည်တော့မဟုတ်ဘူးစောတွေဆိုတာဒီနေမှာလူတိုင်းသိတာပြန်လွားသူ့သိလားသူ့အဖေနာမည်ရောသိတာပေါ့ဦးလက်ရခါရေသနာရောင်းဝယ်ရေလုပ်တယ်လေကျုပ်ကိုတခုလောက်ကူညီနိုင်မလားခုနစောတွေပမာနေရဆိုတာသိကျင်တယ်ရပါတယ်ဆရာဟမ်ဝနာသူ့ပေးခဲ့တဲ့လိစာအတိုင်းဖြစ်နေရကေတော်မှန်သူ့ဘာဖြစ်လို့လိန်ညာခဲ့တာလဲသူ့ပေးရအမျိုးသားချောင်းလားကိုကျေစင်ကျမဘာကူညီပေးရမလဲရပါတယ်နိုးပဲတယောက်နဲ့တယောက်လိုအပ်ရင်ပြောပါနော်ကျမလုံနိုင်တဲ့ဘက်ကလှုပ်ဆောင်ပေးပါမယ်လိုအပ်ရင်ပြောပါမယ်ဖျားဘက်စီကိုဆက်လေလေနီးကပ်စွာရောက်လာချိန်မှာကင်မရာတစ်လက်ရဲ့အလင်းတန်းချနှစ်ယောက်လုံးပြိုင်တူကြည့်လိုက်မိရယ်ဆက်လေတစည်းပေါ်ရိုက်ပြီးတော့မောင်းပြေးသွားလေဘသူဘဝလဲဆိုတော့မသိလိုက်ညာ၆ကတ်နေပြီမဲ့အေးစိတ်နေလေရယ်သူအေးစိတ်နေညာအန်တူပင်နေကြတော့တော့ဥတိန်ဘောပဲဖြစ်လေ။အယောင်ဝိုင်းရတပိ့ရင်းနဲ့အပျော်ကြီးပျော်နေလေ။ဆရာတိန်များနေပြီနော်။ဟိတ်ကောင်စင်ကြီးမင်းငါ့တတိပေးနေရလားပြောစမ်း။မဟုတ်ပါဘူးဆရာ။ဆရာအိမ်ပြန်ရမှာဝေးလို့ပြောနေရ။ဘာမှမပြောနဲ့ပစက်ပိတ်ထားစမ်း။ငါဘလောက်ပျော်နေလဲဆိုတာသိလား။ဒီမှာတွေ့လား။ဥတိန်ဘောအိတ်ကတည်းကစင်ပရက်တစ်ခုထုတ်ပြလိုက်တယ်။ဒီပရက်ကဘလောက်တန်တယ်ဆိုတာမင်းသိလား။ကလာပုတ်စေတင်းရချီပြီးတော့ရှိတာဒီနေ့ဆရာစက်ကြခေါင်ကဝေစုပေးရဲ့ဒါကြောင့်မင်းတို့ငါပြုစုနေရတောက်ကြစမ်းခြားတိတ်လာစမ်းစပွဲတို့ကောင်လေဥတိန်ပေါ်လှမ်းခေါ်လိုက်ပြီစပန်ရှင်ကိုပြောလိုက်ဆရာတိန်ပေါ်တောက်သွားတယ်ကြားတဲ့လောက်ကိုမနှမလာရှင်းမယ်လို့သွားကြမယ်ဟိဥတိန်ပေါ်ကိုစင်ကြီးတွဲပြီးဆိုင်ထဲနေထွက်လာခဲ့တယ်ဟိုကောင်တွေကိုယ့်အစီအစဉ်နဲ့ကိုပြန်ကြတော့ good night ဦးတိန်ဘောနဲ့စင်ကြီးပဲကားတစီနဲ့အိမ်ကိုပြန်လာစဉ်ဦးတိန်ဘောကတော့ကားနောက်ခံမှာအိပ်ပျော်လေးပြီစင်ကြီးမောင်းလာတဲ့ကားမှာခြံလေးတစ်ခုတွေဝင်လာပြီးအိမ်ရှိမှာရက်လိုက်တယ်ရှင်တာဝန်ကြီးရဲ့ကိုစင်ဒီလူကြီးကိုအိမ်ထဲအောင်ခေါ်ခဲ့ပါအောင်စင်ကြီးဦးတိန်ဘောကိုတွဲမှာပြီးအခန်းထဲကိုထည့်ပြီးတော့မို့ကျိုးပါတော့မလားတော့လိုက်စင်ရှင်မမမခိုင်းတဲ့အတိုင်ဦးတိန်ဘောကိုကျိုးတုပ်လိုက်တယ်ရေပုံးနဲ့ရေလောင်းလိုက်စင်ကြီးရေပုံးယူပြီးတော့ဥတိန်ပေါ်ခေါင်းကလောင်းချလိုက်တယ်။တောက်ထားတဲ့အရက်မူးအရှင်တွေကကြက်ပြောင်ကပြောင်ပျောက်သွားလေတယ်။မင်းတို့ရှင်မမမေ့ဘူးလား။စင်ကြီးသစ္စာပေါက်ကျုပ်ကဘယ်တော့မှခမရသစ္စာခံတာလို့သစ္စာပေါက်ဖြစ်ရလဲဥတိန်ပေါ်ကျုပ်ရမမမသစ္စာခံဗျခမရစီကိုတမင်တပည့်ခံပြီးဝင်လုံနေတာ။ဘာဥတိန်ပေါ်မယုံကြည်နိုင်အောင်ဖြစ်သွားတယ်။ကျမဘသူဆိုတာရှင်ကောင်းနဲ့ရောက်လောက်ပြီးထင်ပါတယ်မင်းမသေးသေးဘူးလားဥတိန်ပေါ်ရဲ့ရှင်တို့တက်ခဲ့ပြီးမိရှုခဲ့ရရင်မမမမသေးလို့တွေ့ရတာပေါ့
အခုကျမတက်ခဲတော့လို့ပဲကြံတက်ရမှာပေါ့ယောက်ျားတက်မယ်တေးရတော့ကြောင်းနေလိုက်တာမတေးချင်ရင်ဦးဆက်ကြခါဦးမိုးစီဦးထောင်းနေလို့ပမာနေဆိုတာပြောရင်ရှင်အသက်ကိုရှင်ခွင့်ပေးမယ်ပြောပါမယ်ဦးဆက်ကြခါကအိမ်လေးမှာနေတယ်ဦးမိုးစီကမိုးကုတ်မှာဦးထောင်းနေကတော့ဦးဆက်ကြခါနဲ့အတူနေတယ်ဒါဖြစ်လေရော့ဦးတိမ်ပေါ်နှလုံးတက်တဲ့ကိုသမောင်ဆိုင်တွင်မီအိမ်ဆက်တဲ့အပြုံနဲ့ပြုံးပြီးရှင်အတွက်ဘဝဆက်ဆက်ရှင်မမမိုးဆွေသူရဲ့လက်စားချင်မို့အရသာခံပြီးတော့ဦးတိမ်ပေါ်ရင်ဘို့ပါဆက်ပြီးရောလို့ရမလဲလူသူကင်းတဲ့နေရာမှာပြစ်တာထားလိုက်ဩဓက်စီလောင်မျိုးမိပါရှုပ်ပြစ်လိုက်သွေးစွန်းနဲ့ဓမြောင်ကြည့်ပြီးရဲ့နာဦးဆက်ကြကရှင်လက်လွတ်အောင်သာပြေးပြီးအောင်တော့ကျမအကူနဲ့ကျမအတွက်ရှင်တို့အသက်တွေရအောင်လုပ်ယူမယ်စုတ်တန်တိုင်းနဲ့ကျမလက်တွေအခုတော့ရှင်တို့ကြောင့်လူတက်လက်နဲ့ခိုင်းနေရပြီ။သူမမျက်လုံးအိမ်မှာနာကျင်ချင်းကြေးခွဲချင်းတွေကတ်တွယ်လျက်စင်ကြီးကဥတိန်ပေါ်အလောင်းကားပေါ်တင်နေစဉ်စင်ကြီးငါဝလိုက်မယ်။ငါကိုယ်တိုင်တင်းုံတက်စီလောင်ပြီးတော့မီးရှို့တက်ချင်နေရ။သူမကားပေါ်တက်သွားတာကြောင့်စင်ကြီးဆက်မပြောဘဲနဲ့ကားအောင်မောင်းထွက်လာတယ်။နောက်ထပ်ပြင်းမကောက်တော့ဘာလို့လဲ။မိုးကုတ်ကဥမှုစီစင်နေမဲ့စီစဉ်လိုက်တော့နော်။ဒီညတင်းကိုလက်စားချေအရာတာကိုငါအရာတာခံပြီးအိတ်မယ်ကားလေးမှာလူသူကင်းမဲ့နေရာလေးတခုမောင်းထွက်လာခဲ့ပြီရှမ်းဘတူလဲပကိစားနဲ့ကျမကိုတွေ့ကျင်တာလဲကေသွဲမိုင်းနိုဘယ်မိုးကြည့်ပြီးတော့မင်းနေတယ်ကျမနာမည်ကနိုဘယ်မိုးပါရှင်တွေ့ကျင်ရကိစ္စဒိုးလေးနဲ့ပတ်သက်ပြီးတော့တွေ့ကျင်တာဒိုးလေးနဲ့ရှင်ကဘယ်လိုပတ်သက်လဲကျမကဒိုးလေးရဲ့ညီမလေးကျမအကူအသက်ခံရတာကိုသိကျင်လို့လာမိရပါ။အရှင်းအကူအသက်ခံရတာကျမနဲ့ဘာမှမသက်ဆိုင်ဘူး။အိုးဘာမှမသိဘူး။ကေတွေ့မိုင်းနားကိုပိတ်ပြီးအော်ဟစ်နေရဲ့။အရှင်းကြည့်ရတာစိတ်တွေလှုပ်ရှားနေတယ်လို့ပဲမကေတွေ့မိုင်း။ရှင်းပြောကမပါဘူးဆိုရင်လူတစ်ယောက်နဲ့တွေ့လိုက်ပါ။ဘသူနဲ့လဲ။ကျဲစင်ကောင်းကင်သူ့စီမှာရှင်တို့လေးနဲ့နောက်ဆုံးတွေ့ခဲ့အကြောင်းရင်ခံခံလို့ရှိတာတယ်။တကယ်လို့ရှင်သူနဲ့မတွေ့ဘူးဆိုရင်သက်ဆိုင်ရအောင်သူကထုတ်ပြီးရောပြပြလိမ့်မယ်။ရှင်လာပြီးတော့ချင်းချောက်နေရလားကေတွယ်မိုင်းစိတ်ထင်လို့ပါစဉ်းစားပါအောင်လေရှင်ကို10မိနစ်အချိန်ပေးမယ်ကေတွယ်မတိတ်ဆိတ်နေပြီးတော့ကျဲစင်ကောင်းကင်ပမာလဲဟိုတယ်တစ်ခုမှရှိနေပါတယ်ကောင်းမင်ငါလိုက်ခဲ့မယ်ဒါမဲ့ငါလုံချုံရေးအတွက်အဖို့ခေါ်ခဲ့မယ်မင်းတို့ရှိမဲ့နေရာကိုပြောခဲ့ရှင်ဘက်ကဂတိတီပါဟိုတယ်မှာစောင့်နေမယ်တော်ခွင့်ပြုပါအောင်ကေတမောင်နှုတ်ဆက်ပြီးတော့ထွက်ခဲ့တော့တယ်။အိမ်အပြင်ဘက်မှာအသင်းဆောင်နေတဲ့ကျေစင်ကောင်းကင်ကဘလို့လဲနို့ပဲ။သူလာခဲ့မယ်တဲ့။ဟိုတယ်ကတ်သွားပြီးတော့စောင့်နေပေါ့။ကျေးဇူးပဲ။မလို့အပ်တဲ့စကားလုံးတွေပါကျေစင်။နှစ်ယောက်သားချင်းထိုင်ဟိုတယ်စီကိုပြန်လာခဲ့တယ်။ကျေစင်တို့ဟိုတယ်ရောက်ပြီးတော့နိုင်ဝက်လောက်ကြာမှာကေတမိုင်နဲ့လူတယောက်ရောက်လာတယ်။ကျေစင်ကောင်းကင်ထိုင်မှကေတမိုင်ငါ့ကိုဘလို့ပဲမတွေ့အောင်ရှောင်ရှာအမီဘလိုပဲပြန်ပြန်မင်းငါစီကိုရောက်လာတာပဲလေဒိုးလေးဘာကြောင့်အသက်ခံရတာလဲရှင့်အမေစကားကျမကိုဆွတ်ဆွဲနေတယ်လို့ပဲကျမနဲ့ဘလိုမှမသက်ဆိုင်ဘူးဒိုးလေးအသက်ခံရနေရမင်းစီကအပြန်မမလားဟုတ်တယ်သူနဲ့ကျမလမ်းခွဲနေပဲအပြန်မသူအသက်ခံရတာကျမနဲ့အဝေးကြီးပါထားလိုက်ပါလေမင်းဘာလို့ဒိုးလေးကိုလမ်းခွဲရလဲဒါတော့ရှင်းပါရဲ့တဘောတာချင်းမတိုက်ဆိုင်လို့ပေါ့မင်းအကြောင်းပြချက်ကမပြည့်စုံရှင်းစကားတွေကကျမအပေါ်မှာတန်တရားရင်းနဲ့ပြောနေပါလားစိုးတန်တရားဖြစ်ရတဲ့တည်ရှိလို့ပေါ့မင်းနဲ့ဒိုးလေးလမ်းခွဲရတဲ့အကြောင်းရာမင်းစင်တာတောင်းဆိုမှုဒိုးလေးကမလိုက်ရောခဲ့လို့ပဲမင်းပါတောင်းဆိုရဲဆိုတာကိုဒိုးလေးကငါ့ကိုပြုတ်ပြခဲ့ပြီရှင်တင်းရလဲပြရပဲလေဒါမဲ့ဒိုးလေးအသက်ခံရတာကျမတောင်းဆိုမှုနဲ့မသက်ဆိုင်ဘူးတကူသမားတွေကလုံးကျန်တာပဲဖြစ်မယ်မင်းပြောရင်လူတက်ခင်ခင်ကမင်းတော့မသိကြဘူးကျဲစင်ကောင်းကင်ရှင့်စကားလုံးနေပြီနော်ဒီမှာမိတ်ဆွေလူတယောက်ကိုထင်ကျင်းနဲ့ဆွဆွေတာမျိုးမလုပ်ပါနဲ့တက်တဲ့ခါလုံးလာဖမ်းလိုက်ထိုလူကကေတွယ်မကိုလက်ဆွဲပြီးတော့ထွက်သွားတယ်ကျဲစင်ဘယ်လိုဆက်လုပ်မလဲဒိုးလေးအသက်ခံရတာကေတွယ်မပြောကမကင်းဆိုတော့ယာနှုံးပြေပဲဒါမဲ့တက်တဲ့တွေကတိတ်ပြီးတော့မခိုင်လုံသေးဘူးခိုင်လောင်ထပ်ပြီးတော့ကြိုးစားကြမယ်ကောင်းအောင်မောင်းလာပြီလမ်းအချို့ကိုလီနာရောက်တော့ရှေ့ကနွားပေါက်လေးတကောင်ဖြတ်ပြေးလာကြကောင်းအောင်ဖေးဘက်ကိုကြွေမောင်းချလိုက်စဉ်ကျဲစင်ကောင်းကင်ကောင်းမှန်ဟော
တနက်ကြီးစံထိမှန်သွားတယ်။ကားပေါ်နှစ်ယောက်လို့ဘာမှမဖြစ်ပေမဲ့ကားအုပ်ကိုဆင်းခဲ့ကြတယ်။နိုဗာဒီယိုလာတနက်ကြီးစံတွေကစတိုက်လာနေရဲ့ကြီးစံလာလမ်းကြောက်လှမ်းကြည့်တော့အဝေးတနေရာပြစ်ခတ်နေရဖြစ်တယ်။ရဲကတစီရောက်လာတာကြောင့်ပြစ်ခတ်မှုရပ်သွားပြီးကျေစင်ကောင်းကင်တို့နေရာထွက်လာခဲ့တယ်။ဟာကြော်စွာကျေစင်ဘာရီဖြစ်တာလဲ။ငါတို့လှုပ်ကြံတာကွာ။ရဲကြော်စွာကားကိုတိချကြည့်ပြီးအဝေးကစနိုက်ပါနဲ့ပြစ်တာပဲဒီမှန်ပေါ့ကမင်းနှစ်ပုတက်တယ်ပဲမင်းဘာမှမဖြစ်ပါလားနွားကဲလို့ကွာဒီကောင်လမ်းပြစ်တဲ့အချိန်နွားလေးကဖြတ်ပြီးကားလေးကိုထိုးချလို့ကြီးစံကတ်လွဲသွားတာဒါနဲ့မင်းကဒီနေကိုဘလို့လောက်ပြီးရောက်လာလဲငါကိစ္စတခုခုနဲ့လာတာမင်းကောက်တွေးလို့ရှဲကြော်စွာအခုလောက်ကျန်တဲ့သူကဒိုးလို့လောက်ကျန်နေတဲ့သူမဖြစ်နိုင်ဘူးလားတယောက်သေးပဲဆိုရမယ်ကြီးစံဒိုးလို့လေအခုလိုဖြစ်ပြီးတော့လှုပ်ကြံနေတာမင်းတို့တတိထားဒိုးလေးနဲ့ပတ်သက်ပြီးတော့မင်းတို့လိုက်ဆုံဆန်နေအောင်တိတော်လို့နေမယ်ဒါဆိုရင်အနည်းဆုံးဆုံးအဖြေကိုငါရထားပြီးရဲကြော်စွာငါ့ကိုလှုပ်ကြံနေသူကဒိုးလေးချစ်သူကေသွယ်မိုင်းနဲ့ပတ်သက်နေတယ်ကျေစင်ငါပြောတယ်လို့ဥပဒေအပြင်ဘက်ကတော့မရောက်စေနဲ့ကွာကဲမင်းငါတို့ကနေလိုက်ခဲ့မင်းကောင်ငါရဲဘော်လေးတရားမောင်းခဲ့လိမ့်မယ်နိုဘယ်နဲ့ကျေစင်ကောင်းကင်တို့ရဲကြော်စွာကားပေါ်တက်ခဲ့ကြလေရဲ့နိုဗယ်အန်ဒီရီယာအနောက်ရောက်နေပြီကျုပ်ပင်မှာနေရသေးရဲ့လားဆုံးဖြတ်ပြီးကျွန်မမမြင်တတ်ဘူးကျေစင်ရှင်းကိုပြောခဲ့ပြီးပြီပဲတေတူရှင်မကွာစကားလေးရအလို့ရလို့ပြောလိုက်တာမှမဟုတ်တာရှင်ရဲ့ဆရာအပြင်မှာမင်းကလေးကတွေးကျင်လို့တဲ့ဦးမိုးစီကိုတပိဖြစ်သူကပြောလိုက်တာကြောင့်ပမာလဲအပြင်ချမ်းဝမှာပုံမှန်တက်တယ်အောင်ဆရာအကြိုက်လေးပဲဒါမဲ့တောဆန်တယ်ဘလို့ပဲဖြစ်ရကွာခေါ်ခိုက်စမ်းဟိုကောင်ဖိုင်လေးပို့လိုက်တာပဲဖြစ်မယ်။တပိပြည့်သူအောက်ကိုထွက်သွားပြီးတိတ်မကြာတောနဲ့အရက်ကလာရင်မင်းကလေးတယောက်ကိုခေါ်လာတယ်။ကဲတူမလေးဘာကိစ္စ?ဟိုကိုပိုက်ကလေးကအင်ကဲစီမှာအိမ်ပေါ်လူလူတွေဆိုလို့ကျမလာခဲ့တာပါ။ဟုတ်တယ်ကွ။မင်းသမီးဟင်းကောက်ကောက်ချက်တက်မှာပေါ့။အင်ကဲကဟင်းကောက်ကောက်ကြိုက်တာနော်။ဟုတ်ကျမသမီးဆိုင်မှာချက်ခဲ့ပူပါတယ်။ဒါဆိုရင်မစိုး။အော်နမယ်လေးရော။စပယ်ပါအင်ကဲလူနဲ့နမယ်လေးကလိုက်ဖက်တာပဲဒီနေ့ဆက်ပြီးတော့အလုပ်ဝင်လို့ရပြီအိမ်မအင်ကဲတယောက်တည်းနေတာတပည့်တွေချက်တာကိုစားနေရတာကတွင်းမတွေ့ပါဘူးကွာအောင်ကိုသူ့အတွက်အခန်းလုပ်ပေးလိုက်စပယ်လိုက်သွားလိုက်ကျေးဇူးတင်ပါတယ်အင်ကဲရပါတယ်ကွာဦးမိုးစီအတွက်တားကောင်တကောင်ပစ်ကွင်းတွေကိုစပီးရောက်လိမ့်ပြီမလားစပယ်ကူလုံးလို့နောက်ကနေကြည့်ပြီးစိတ်နဲ့စွာပြုံးနေလေတယ်စပယ်ဦးမိုးစီစက်ကြော်လေးကိုနှိပ်ပြရင်မတိတတိအထိတွေ့ကြဦးမိုးစီစိတ်မှာကြွလာတယ်။အိုးအန်ကဲစပယ်လေးကိုအန်ကဲအတီးယူမှာပါ။ဦးမိုးစီအတင်းဆက်ဖက်မဲ့အဖြစ်စပယ်ရုံထွက်ပြီးအန်ကဲရဲ့စပယ်ကဆင်းရဲတယ်အန်ကဲလိုချမ်းသာတဲ့သူနဲ့မထိုက်တတ်ပါဘူး။စပယ်လေးရဲ့ဒါပြောမနေပါနဲ့အန်ကဲကိုလက်ထပ်ရင်စပယ်လည်းချမ်းသာသွားမှာပေါ့။ကောင်းပြီစပယ်ကိုအခုတော့တီးခတ်မှာနော်။ညကြမှာအကိုကြီးစပယ်အခန်းကိုလာခဲ့ပါဦးမိုးစီအတွက်ကတော့ကျေးနပ်စွာပြုံးနေလေရေဟိုကောင်အောင်ကိုမင်းတို့အကောင်တွေလေဒီညစိတ်ကြိုက်မှုစံစပယ်လေးနဲ့ငါပြေးလေသွားပြီငါဆရာတဲဟုတ်ပါလားလောကမှာလူရောပြည့်စီရေလေဦးမိုးစီကလက်ကလေးကိုဝိုင်းပြလိုက်တယ်ဆရာတပည့်တို့စီမှာဆရာပြောတဲ့အဝိုင်းတွေကပြတ်နေပြီအရက်ဖိုးမဆပါအောင်ရော့ယူသွားငွေတထောင်နဲ့တစ်ထပ်ကိုထုတ်ပေးလိုက်ပြီးဆရာအတွက်ရောပါရမှာပေါ့ကွာရှင်မကလေးနဲ့ပြူမတီလေးတို့နှစ်ပါးသွားမယ်ညလေရှင်မမုတ်ဆိုးရဲ့အောင်မြင်တဲ့ရီမောတန်ကြီးမှာပဲ့တင်ရိုက်ခတ်သွားလေတယ်လက်ကနာယူဆွဲလှယ်ပြီးညောက်ချက်ချင်းတော့ပြောင်းလဲချင်နေပြီနေရန်ပေါ်မှာရွှေရှားနေနိုင်တဲ့လေးကတဖြည်းဖြည်းအချင်းကုန်ဆုံးမှုခေါ်ဆောင်သွားသလိုပဲဥမိုးစီရဲ့တပည့်အောင်ကိုအယက်ပလင်တွေချမှာခေါင်းမထောင်နိုင်တော့ပဲသူအချိန်ဖိုက်ကလေးမှာအယက်ပလင်ကိုဆွဲပြီးချန်နယ်ကိုဆင်သွားပြီးတော့ဆက်ထောင်နေရဲ့ဦးမိုးစီမူးအောင်မတော့ဖဲနဲ့ခတ်ထွေးထွေးလေးနဲ့စပက်အခန်းရှိအောင်ရှောက်လာတယ်အန်ကယ်လာတကားကိုစိတ်ထားတာတွန်းပြီးဝင်လိုက်ဦးမိုးစီတကားကိုတွန်းပြီးတော့အခန်းထဲဝင်လိုက်တယ်အန်ကယ်တကားပြန်ပေးလိုက်လေ sorryတကားကိုပိတ်ပြီးစပယ်ကိုခါလေးရပွေဖက်ပြီးကတင်ပေါ်လဲအချဦးမိုးစီကောင်ခက်ဆက်ဆက်လေးရိုက်လိုက်တာကြောင့်အမူတောင်ပြည်တယ်လို့ဖြစ်သွားတယ်မင်းဘာတူလဲ
ခမည်းကောင်တို့လှမ်းပြီးတော့တမနေနဲ့အခုလောက်ဆိုအိတ်ကောင်ကောင်လည်းအိတ်နေပြီကျုပ်ဘာကောင်လဲဆိုတာပြောစရာမလိုဘာလာလုပ်တယ်လဲဆိုတာသူ့မေးကြည့်ရှင်ကျမမျက်နှာကိုသေချာကြည့်ပါဦးမျက်နှာမှာကတ်ထားတဲ့အေးကွန်လောင်းခွာပြလိုက်တယ်ဦးမိုးစီထိုမျက်နှာကိုသေချာကြည့်ပြီမင်းရမမမမင်းသေးပြီလေဟုတ်တယ်တရေဘွားနဲ့ရှင်တို့ပြန်လာပြီးလက်စားချီတာငါ့ကိုမတက်ပါနဲ့ဦးစကြကောင်ကငါတားရက်နဲ့တက်ဖို့လုပ်ခဲ့တာပါမင်းတို့ငွေလိုချင်စိုက်တလောက်ယူပါကွာရှင်းစီရငွေလဲယူမယ်လူလဲတက်မယ်လူရဲစုသာတောင်းပြီးတော့လူရုံပါ යි စင်ကြီးကပစောက်ကိုပိတ်လိုက်တာနဲ့ရှင်မမမနှလုံးသားတက်တဲ့ကိုဓာတ်နဲ့ထိုးချလိုက်တယ်စင်ကြီးသွားမယ်အပြစ်မှာရောပြင်ဆင်လာလားမို့ငါအလုံးပြင်ဆင်ထားပြီကောင်းမောက်ထွက်ရုံမယ်ဒီအလောင်းရောဒီတိုင်းထားခဲ့မှာလားသုံးဆန်အတန်မီးရှုခဲ့စင်အဝိစာတခုမင်းရှုပ်ပြီးဦးမိုးစီအလောင်းပေါ်မှာတင်ထားခဲ့လေတော့တယ်ရှင်မမမအတွက်ဒုတိယမြောက်လက်စားချစ်ခြင်းရောအောင်မြင်စွာလုပ်နိုင်ခဲ့ပြီဦးစကြကဒေါသရဲ့ပတ်ကွယ်လူမတန်ဖြစ်နေရဲ့ဘာမှအတုံးမကြအကောင်တွင်မင်းကလေးတောက်တော့မှရအောင်ခေါ်မလာနိုင်ဘူးကျေစင်ကောင်းကင်ဆွေအကောင်ကချားဟဝင်ပါလာလို့ပါဆရာကျေစင်ကောင်းကင်ကိုမင်းတို့ငါးယောက်ကအပြတ်မရှင်းနိုင်ဘူးလားရှင်းနိုင်ပါတယ်ဆရာရှင်းနိုင်လေဘာမှစင်ချင်မပိနဲ့ဒီတစ်ခေါက်မရှင်းနိုင်လို့ပါဗလဲမင်းတို့ငါရှင်းမယ်သွားကြတော့အားလုံးမောင်းထုတ်ပြီးရောဆိုဖာမှာပြန်ပြီးရောထိုင်နေဦးစက်ကြောင်တယောက်တည်းရှင်မုံမမို့ကျင်းဝနေလေတဲ့ဒီဦးစက်ကြောင်ပြီးမှကိတ်သွင်းမဲ့ဝင်ထိုင်ပြီးဦးမိုးစီတရားအသက်ခံရပြန်ပြီဘာဘယ်သူတက်တာလဲရှင်မုံမမို့များလားမဖြစ်နိုင်ဘူးဒီကောင်မှအိမ်လေးမှာပဲရှိနေရအမိကြတာအင်ဘော်ကောင်မလေးကတက်ပြီးတော့ထွက်ပြေးရတဲ့ဒီကောင်ကမိန်းမနဲ့ပတ်သက်မရအောင်အဲ့ဒါကြောင့်အသက်ခံရနေမှာဒေကျေစင်ကောင်းကင်ကိစ္စကိုအမြန်ဆုံးရှင်းတော့နော်နှမှုဆိုရင်ဒိုးလေးတက်တဲ့ကိစ္စပေါ်တော့မယ်ခေါနာမင်းလက်ကကြည်တောင်းလူတယောက်ဆိုကြည်သုံးတော့လောက်ပြစ်တာတော့မသိပါလားဒီကောင်တွေကိုဖျားတက်ခင်ကအသက်ရှင်ဝင်ပေးထားတာပါမကြခင်ဆရာကြီးကြားနေတဲ့တဲ့စီရပါမယ်ဒီတဲ့ကအမြန်ဆုံးကြခြင်းနဲ့ဒေါင်းညောင်ငါးစီလွတ်လိုက်ဟုတ်ကဲ့လက်ဖြောက်ကျေးစားလူတက်နေရဲ့ခွန်အောင်ထောက်ခွာသွားပြီးရတာဒေါင်းညင်းဝင်လာခဲ့တယ်ဆရာပကိစ္စရှိလို့လဲမင်းကိုစုံစမ်းခိုင်းတာတဲ့တော်ရပစ္စည်းကိစ္စဘလို့လဲကုလောဆယ်တွားပြော်ယူဖို့ခတ်တယ်တတော်တို့တက်ဆိုင်ရကြက်ကြက်မမက်လုံချုံချပြီးတော့ဝင်မို့မလို့ရောအာဒီပစ္စည်းကိုအမြန်ဆုံးထုတ်ပြီးတော့အလို့ချီရဖြောက်ရတော့မယ်အခုငါတို့နောက်ကိုတက်ဆိုင်ရချီရခံနေပြီကွာတခြားနေလဲရှာစမ်းဝင်လို့ရနေလဲရှိရဲတော့ရဲ့အနောက်ဖက်ကျန်ဝင်တော့ရမယ်ဒါပေမဲ့ခရီးရကျန်နေဆရာဘလောက်ကျန်ကျန်ကွာကောင်းပြီကျွန်တော်စီစဉ်လိုက်ပါမယ်ဆရာပါလိုက်ပါလားထဲကြီးလိုက်ကြရသမီးလေးရောက်ဖူးကျင်တယ်သမီးလိုက်လို့မဖြစ်ပါဘူးတော့ကျန်တယ်ဟမ်လိုက်ပါပဲကဲဒီလောက်ဖြစ်နေရင်တော့ရင်တမျိုးခေါ်မယ်။ဒေါင်းနဲ့ငါပါလိုက်မှာ။လူဝင်အားကောင်းကောင်းစီစဉ်ထား။ဟုတ်ကဲ့။ဒေဗီဒီပစ္စည်းတွေတဲပြီးရင်တစ်ဖက်ကိုအပီးကူးပါလား။ကူးရမှာပေါ့တမီးရဲ့။ဒါဆိုကိုမင်းမင်းလက်ကောခေါ်သွားမှာပေါ့။ဟိုကြတမျိုးမင်္ဂလာကိစ္စကိုလုပ်ကြမယ်။ဒူလေးအသက်ခံရပြီးရင်နာကေသွဲမဲ့အတွက်ဒုတိယရွေးချယ်ခဲ့တဲ့ချစ်သူပဲဖြစ်လေ။မင်းမင်းလက်ကနေဆက်မှာမောင်ကိုလုပ်ငန်းနဲ့ချမ်းသာနေသူဖြစ်လေ။ဒီနေ့မင်းမင်းနဲ့ပါတီပွဲလေးတခုသွားမယ်နော်ဒေဒီ။ဟိုသမီးကိုဒေဒီစိန်လဲဆွဲလေးဆွဲသွားခြင်းနဲ့။သမီးဒီပစ္စည်းကဟိုးနှစ်ပေါင်များစွာပစ္စည်းနော်။တန်ဖိုးကမနေဘူး။ဟိုကောင်တိမ်ဖိုးကိုပေးလိုက်တာအတုအစစ်ကဒေဒီစီမှာတော်သေးတာပေါ့ဒီကောင်အသက်ခံရလို့။ဒေဒီအခုဆိုရင်ဝေစုပေးရမယ်သူကတယောက်ပဲရှိရောရယ်နော်။ဟုတ်တယ်။ဒေါင်းနဲ့တယောက်ပဲရှိရောရယ်။ဒီကောင်လဲတော်ရဲမှာအပြည့်ရှင်ခဲ့မှာ။စေးရုံကျေစင်ကောင်းကင်နဲ့နိုဘယ်ကိုရောက်လာတယ်စေးရုံအဝင်နိုဘယ်ဒီလူကဥစ္စာကြောင်နဲ့ဘယ်လိုပတ်သက်လဲဥကျင်ဆောင်ဟာဥစ္စာကြောင်စီမှာဒရိုက်ဘာလုပ်ဖူးတယ်လေဘာဖြစ်လို့ဆက်ပြီးတော့မလုပ်တာလဲဥကျင်ဆောင်ကယူထားတယ်မကောင်းမှုကိစ္စတွေရှောင်တယ်ပထမဥစ္စာကြောင်စီမှာလာစာကောင်းတယ်ဆိုပြီးတော့ကောင်းဝင်မောင်းနေတာနောက်တော့ဥစ္စာကြောင်ကကြောက်အဝေရောင်းဝယ်အယောင်ပြပြီးတော့ဒူးဆက်လုပ်ငန်းတွေလုကန်နေတာ
အဲ့နဲ့အလုတ်ကထွက်လိုက်တာကိုသူ့အစာအိမ်ရောဂါကြောင့်ဆေးရုံမှာခွဲစိတ်ကုသခံနေရနိုဗယ်နဲ့ဦးကျင်ဆောင်ကဘယ်လိုသိကျွမ်းခဲ့ရလဲဦးကျင်ဆောင်နိုဗယ်ကကူညီပေးခဲ့ဘူးလေအဲ့တော့ကဦးကျင်ဆောင်ဘိုင်ရန်အောက်ပြီးတော့ဘလန်းပေါ်မှာလဲနေအောင်ကျမပဲဆေးရုံပို့ပေးခဲ့တာအော်နော်မစကားဆက်မိရင်ဦးဆက်ကြောင်ကလည်းပတ်သက်တယ်ဆိုတော့သိခဲ့ရတာကျေစင်းအတွက်အကျိုးရှိမယ်ထင်လို့ခေါ်လာတာဦးကျင်ဆောင်စီကကိုလိုချင်တဲ့တင်ရှိနိုင်မှာမလားရှိနိုင်မယ်လို့ကျမယုံတယ်ဟိုကတင်ဘွားလူနာပဲသူမှလမ်းပြတဲ့ကတင်ကိုလာခဲ့ပြီအကယ်နေကောင်းလားအော်တမီးလေးထိုင်နေကောင်းပါတယ်ခွဲထားတာဆိုတော့တိတ်ပြီးတော့လွတ်လွတ်ရရနေလို့မရဘူးဘာလို့အပ်တယ်လဲအကယ်ကျေးဇူးပါတယ်တမီးလေးကိုလည်းကျေးဇူးတင်ပါတယ်ဒီကျေးဇူးဘယ်တော့မှမမိပါဘူးရပါတယ်အင်ကဲတမီးမိတ်ဆက်ပေးအောင်မယ်သူကတမီးချစ်သူကိုကျေစင်ကောင်းကင်နဲ့အင်ကဲကိုအကူအညီတစ်ခုတောင်းချင်လို့တမီးရဲ့ခွင့်တောင်းစရာမလိုပါဘူးဘာကူညီပေးရမလဲပြောတခြားမဟုတ်ပါဘူးဦးဆက်ကြောင်လည်းပတ်သက်ပြီးတော့သိချင်တာလေးရှိလို့ဦးဆက်ကြောင်ကတော်ရဲမှာဘာတွေတွေ့ထားလဲဒါမှမဟုတ်တခုခုလုပ်နေသလားဆိုတော့အင်ကဲသိထားသလားလို့ပါဦးစကြကောင်တို့လေးရောက်တော့တဲ့မှာရှေးရောက်ရေတနာတိုက်တို့တွေ့ခဲ့တယ်လို့ကြားဘူးတယ်။ဒါကလည်းဟိုဦးမိုးစီနဲ့ထောင်းနေစကားများတော့အမှတ်မတင်ကြလိုက်တာ။အဲ့တော့ကဝေစုခွဲတာနည်းတယ်များတယ်ဆိုပြီးတော့ပြောနေတာ။အငယ်ကအမှတ်မတင်ကြလိုက်ရတယ်လေ။ပစ္စည်းသုံးဖို့တော့မလောက်ကိုတော့တိတ်ပြီးကြပြီလို့ပြောတာပဲ။နောက်ဗာမင်းသိချင်သေးလေ။အော်ပြောအောင်မယ်။သူတို့ရေတနာတိုက်ကိုတွေ့တော့ကတတော်အရာရှိတယောက်ကဓပုံရိုက်ယူသွားလို့အဲ့ဒီအရာရှိတာရှင်းပြခဲ့တယ်လို့ပြောသေးတယ်။ဒိုးလူတက်ခဲသူခိုင်ခိုင်မာမာတိခဲ့ရပြီ။ဒါပေမဲ့ခိုင်လုံးနဲ့တတိယဘဝရှားရအောင်မယ်။ကျေစင်ကောင်းခင်ဦးကျင်ဆောင်ကျမ်းမာရေးချက်ဆက်မမီတော့ပဲပြန်လာခဲ့တယ်။ဆေးရုံဝင်တဲ့ကားအောင်မောင်းထွက်လာစဉ်။ဟင်?ကားပြန်မမီရော။ကားမှာကုန်းမြင့်ပေါ်ကအောက်ကိုဆင်းနေချိန်မှာကျေစင်ကောင်းရင်ဂီယာနဲ့ချိန်ပြီး break ကိုဖတ်မိမယ်မရ novel ကားပေါ်ခုံဆင်းဖို့ပြင်တာပါကျေစင်ရအောင် novel ဆင်းပြရနဲ့ဆင်းမယ်ရှင်နာခြုံဆက်ရအောင်ခုံဆင်းလိုက်တော့ကားအရှိန်ပို့ပြီးတော့မြန်နေပြီသူမကားတကောက်ဖွင့်ပြီးခုံဆင်းဖို့ကြောက်ရွံ့နေလို့ကျေစင်ကောင်းရင်သူမကိုဖတ်ပြီးလမ်းဘေးခြုံဆက်စီကိုခုံချလိုက်လေကျေစင်နေပြင်ပေါ်မှာနှစ်ယောက်သာလိမ့်ဆင်သွားပြီပြပင်းနဲ့ကျေစင်ကောင်းကင်ခေါင်းဆောင်မိပြီးတော့သွေးတွေထွက်လာတယ်။ကျေစင်ကောင်းကင်ကတော့တစ်ဖက်တစ်ပင်နဲ့တိုက်ပြီးတော့ရက်သွားတော့တယ်။လိုဗန်ဘာဖြစ်သေးလဲ။ကျမဘာမှမဖြစ်ဘူး။ကျေစင်ကောင်းမှသွေးပြီ။သူမကအင်ဂျီဆောက်ဖျက်ဆုပ်ပြီးကျေစင်ကောင်းကင်ခေါင်းမှာစီးထလိုက်တယ်။ဆေးရုံသွားမှဖြစ်မယ်။သွေးတွေကအရန်ထွက်နေရဲ့။ကားလမ်းပေါ်နှစ်ယောက်သားပြန်တက်လာပြီးတော့ကားကြုံဆောက်တယ်။ကိုပိုင်တစည်းလာနေအောင်တာပြီ။စေယုံပို့ပေးဖို့အကူအညီတောင်းလဲခေါင်းဝတ်တံရမှာတွေးထွက်များပြီးကျေစင်ကောင်းဝင်မှာစေယုံအရာသတိလစ်သွားလေရနိုဗယ်ကျေစင်ကောင်းဝင်ကတင်ပြီးမှာထိုင်ပြီးတော့ကျေစင်ကောင်းဝင်မျက်နာတွေးစာလေးတွေကိုရှေးအေးနဲ့တုတ်ပေးနေတယ်ကျေစင်တတိယပြီလားဟုတ်တယ်ခုဘယ်ကိုရောက်နေရလဲကျေစင်စေယုံရောက်နေရပါခေါင်းမှာသုံးချက်လောက်ချုပ်လိုက်ရတယ်တွေးထွက်များလို့သတိလစ်သွားတာတော်သေးတာပေါ့သူကနိုဘယ်ကိုစိုးရိမ်နေတာ။ကျမကပုံးယုံလောက်ပါပဲ။ကျေစင်။အာရဲကြော်စွာမင်းဘယ်လိုလုပ်ပြီးရောက်လာလဲ။ဆေးရုံမှာတရားခံတယောက်အတွက်တက်တယ်ဟုလားတွေ့ရင်မင်းကိုအရေးပေါ်ကနေခေါ်သွားတော့မြင်လိုက်လို့လာတာ။ဘယ်လိုဖြစ်ရတာလဲကျေစင်။လုံးကြံခံရတာ။ငါကားဘရိတ်ကိုဖမ်းလို့မရအောင်လုပ်ထားတာ။အချိန်မီကားပေါ်ခုန်ဆင်းနိုင်လို့အသက်မတည်တာ။ကျေစင်မင်းတို့အရင်ဟိုအန်ဒီရများတယ်။မင်းနဲ့တွေ့ရအတော်ပဲရေးကြော်စွာငါဒိုးလေးနဲ့ပတ်သက်ပြီးရထားတဲ့တဲ့တွေကိုပြောပြချင်တာရေးကြော်စွာကိုကျေစင်ကောင်းကင်တိတ်တမြပြောပြလိုက်တယ်အခုတည့်ရတဲ့တဲ့နဲ့ဖမ်းလို့မရသေးဘူးလားမရသေးဘူးအခုကတည်ထားတာပဲရှိရောသူတို့ဘက်ကရှောင်လို့ရနိုင်သေးတယ်ဒီတက်ခံလုံးနဲ့တက်တယ်ကိုဖောက်ထုတ်ပြီးမှဖမ်းမယ်နောက်ကွင်းဆက်တစ်ခုကရေမုံမုံတဲ့တဲ့နဲ့ပတ်သက်ပြီးရောနောက်ဆုံးတည်ထားတာရေမုံမုံမတည်ဘူးဆိုတာပဲဟမ်ရဲကြော်စွာမင်းကိုထပ်ပြီးပြောရအောင်မယ်ရေမုံမုံမုံနဲ့မားပြီးနိုဘဲကိုဦးစက်ကြောင်ကောင်တို့ကလိုက်ဖမ်းနေတယ်ငါလည်းအဲ့ဒါကိုပြောမလို့ပြောဒီတက်ပေါ်ကိုကြည့်
ရဲကြော်စွာထုတ်ပြရတဲ့ပုံမှာ novel နဲ့ခွဲမရအောင်သူရဲ့မင်းကလေးတပုံပဲဖြစ်လေ။အံ့ဩစရာပဲနော်။မျက်လုံးအဆက်သင့်နဲ့ကြည့်မယ်ဆိုရင်တယောက်ထဲလို့ထင်ရပါမယ်။ငါတို့ရဲ့မျက်လုံးနဲ့ချင်းကွဲလဲနေရတာရှိရဲ့။ပထမကွဲလွဲတာစပင်ပုံစံပဲ။ novel စပင်ကရှည်ပြီးမကောင်းရှင်မမမှုစပင်ကတူပြီးတော့ကောင်းလဲ။ဒါကစပင်ကိုပြောင်းလဲလို့ရတာပဲလေ။ဟုတ်ပါတယ်။ဒီတစ်ခုလည်းနဲ့နေမကောင်း။ဒုတိယကွဲလဲတာနှုတ်ခမ်းမယ်တတိယကွဲလဲချက်ကတော့လက်ချောင်းလေးတွေပဲဒီကွဲလဲချက်တွေကနိုဗယ်နဲ့ရေမမောခွဲလို့ရတာဟိုတစ်ခေါက်ကမင်းနဲ့နိုဗယ်ကိုတွေ့တော့ငါတော့အမှတ်မတင်မှားသွားခဲ့တာနောက်မှတေချာစစ်စစ်နိုင်အောင်နိုဗယ်ကိုထပ်ပုံခိုးရိုက်ပြီးတော့ကွန်ပျူတာနဲ့စစ်ခိတ်ကြရတာအေးကွာရေမမောမတည်ဘူးဆိုတာကိုမင်းကဘယ်လိုသတင်းရခဲ့ရလဲမိုးကုတ်လူတက်မှုတစ်ခုပါပဲအတက်ခံရတဲ့ဦးမိုးစီကအိမ်မီးလောင်နေတဲ့ရာဓာတ်တရားနဲ့ရအောင်ထွက်ပြီးစေရုံမှာနိုင်ဝက်လောက်ခံခဲ့တယ်လေသူစီကနောက်ဆုံးပြောသွားတဲ့ထွက်ဆိုချက်တွေမှာရင်မုံမှုသူ့တက်တာလို့ပြောခဲ့တာငါထင်မြင်ချက်ကတော့လက်စားချင်မှုပဲလို့ယူဆထားတယ်ဒါဆိုဦးစက်ကြောင်နဲ့ပတ်သက်နေမှာပေါ့သိကြတယ်ဦးမိုးစီကဦးစက်ကြောင်နဲ့အတူစီးပွားရေးလုပ်ကန်ခဲ့ရတဲ့သူတွေဆိုတာစုံစမ်းခဲ့လို့သိပြီးပြီရှင်မမမဆက်ပြီးရလဲစားချင်မှာပေါ့တိတ်ကြရဲ့ခြေစဉ်ဦးစက်ကြောင်နဲ့ပတ်ဖို့လေလူနှစ်ယောက်တော့အသက်ခံလိုက်ရပြီနောက်တစ်ယောက်ကဦးတိမ်ဘောဆွေလိုပဲဒါကြောင့်ဦးစက်ကြောင်ရဲ့အင်းလေးမှာမတို့စုံစမ်းတဖွဲ့ပြီးတော့အနီးကပ်လွတ်ထားတယ်အခုမင်းတို့နှစ်ယောက်အတွက်ပါစီစဉ်ပေးရတော့မယ်ကျေးဇူးပါပဲကွာမလိုပါဘူးခြေစဉ်ရမင်းသားတိတ်ပြီးတော့အတင့်မရဲနဲ့နော်စိတ်ချသမီးအဖြစ်ကစွလွတ်ချင်းကျွန်တော်ကျမတို့ရဲ့သမီးနိုဖယ်မိုးတီမိဘရိစီမနာကိုစန့်ကျင်ပြီးအိမ်ပေါ်ဆင်းသွားခဲ့တာကြောင့်ဒီနေ့ဆက်ပြီးတော့နိုဗယ်မိုးနဲ့ပတ်သက်ပြီးလုံးဝတောင်းအမျိုးပါကြောင့်တတိပီအပ်ပါတယ်ဦးကျင့်ခိုင်ဒေါ်မီသူကျေစင်ကောင်းတဲ့တည်င်းဆောင်ဖတ်ပြီးတော့အံ့အားတင်သွားတယ်ကျေစင်တည်င်းဆောင်ဖတ်ပြီးတော့အံ့ဩနေရလားဟုတ်တယ်နိုဗယ်ဘာဖြစ်လို့မိဘရိစီကဆင်းခဲ့ရတာလဲကျမမိဘဆိုတာတယောက်ထဲပါ။ကြံတယောက်ကမိတွေလေ။ဘာဖြစ်လို့ဆင်းလာလဲဆိုတော့မိတွေစီစဉ်တဲ့ယောက်ျားမယူချင်းလို့။နိုဘက်မှာချစ်သူရှိရယ်လေ။သူ့စီကိုလာခဲ့တာပါ။ဒါမဲ့ကျမအတွက်ကံမကောင်းခဲ့ပါဘူး။ကျမသူ့စီကိုလာခဲ့ပြီမဲ့လမ်းမှာတညအိပ်ပြီးမနှမ်းမှာအင်းလေးကိုရောက်တော့သူ့မတွေ့ခဲ့ရဘူး။အဲ့ဒါနဲ့သူရှိရနေအောင်လိုက်သွားတော့သူကအိမ်နောက်တဲ့ဖြစ်နေအောင်တိခဲ့ရတာ။နိုဗယ်ကအစမတိခဲ့ဘူးပေါ့။ဟုတ်တယ်ကျေစင်ရန်ကုန်မှာစုံခဲ့တော့ကသူပြောသမျှကိုယုံစားပြီးတော့ချစ်ခဲ့မိတာအခုတော့ကျမလှည့်စားချင်းခံရတဲ့လူတယောက်ဖြစ်ခဲ့ပြီဘယ်တနိုင်မလဲကိုကျေစင်ရယ်ကံကျမပေးရဲ့ဆုလက်ပဲပေါ့အခု novel ဘာဆက်လုပ်မလဲဘဝကိုယုံကြည်မှုအပြည့်နဲ့ဆက်လျှောက်တော့မယ်လေမန္တလေးကတငယ်ချင်းတယောက်စီမှာနေပြီးအလုပ်လုပ်မယ်လို့စဉ်းစားထားတယ်ဘယ်တော့ပြန်မှာလဲကျေစင်အတွက်မလို့အတော့ရင်ကျမပြန်မယ်ဟမ်နိုဗာတို့မျိုးမပြန်စီချင်းသေးဘူးဘာဖြစ်လို့လဲဆိုတော့စိတ်မချနိုင်လို့ပဲကျွန်မလည်းကျေစင်ပေးရနေမသွားချင်သေးပါဘူးကျေစင်နဲ့အတူစွန့်စားမှုလေးတွေကိုလုပ်ချင်တယ်တို့ရင်စားမဲ့ကိစ္စတွေကအန်တီကြီးပါတယ်ကျေစင်ရှိနေရင်ကျွန်မကြောက်တာမရှိသလိုပဲသူမမျက်လုံးအိမ်ထဲမှာတန်ရုံးစင်ရဲ့တင်ရည်လေးတွေလွင့်မြော်နေတော့မယ်ကိုကျေစင်ကောင်းကင်ဆိုတာခမလားကျေစင်ကောင်းကင်တို့နာရောအသားညိုလူတယောက်ရှောက်လာပြီးမိတာကြောင့်ဟုတ်ပါတယ်ဒီမိုးလေးနဲ့စာအုပ်ယူထားလိုက်ပါတောင်းခွင့်ပြုပါအောင်လေးပါအောင်ခမအမည်လေးသိပြရစေကျုံးနာမည်သိရောလဲဘာမှမထူးကြပါဘူးထိုသူကဟိုတယ်ဝင်းထဲကနေထွက်သွားတယ်ဘူးဘုမဖွင့်သေးပဲစာကောက်လို့အရင်ဖတ်ကြည့်တယ်ကျေစင်ကောင်းကင်ရှင်ရကျမမတွေ့ဘူးပဲမဲ့ရှင်ကျမတွေ့ဘူးနေခဲ့ပါတယ်အပြင်မှာတော့မဟုတ်ဘူးတပုံလဲမှာပါ။ကျမကအကူတူလေးရဲ့ညမရှင်မမမိုးဆိုတာတော့သိနေမှာပါ။ခုအင်းလေးမှာမမျောလိမ့်မယ်တွေးလိုက်ရပြီ။အကူတူလေးပေးခဲ့ပစ္စည်းကိုပြန်ပြီးတော့ပေးလိုက်တာပါ။ရှင်မမမို့။ကျေစင်ကောင်းရင်စာအုပ်သိမ်းပြီးဘူးလေးကိုဖွင့်ကြည့်တော့မြေပုံတစ်ခုနဲ့ဖလင်လိပ်ကလေးကိုတွေးလိုက်ရတယ်။တောတစ်ခုရဲ့မြေပုံပဲလို့ပဲ။ဟိုဦးချင်းဆောင်ပြောတဲ့ရေတနာရှိရနေရလားမသိဘူး။ဖြစ်ဖို့များတဲ့တပ်ပေါ်ကိုကူလိုက်ရင်တော့အဖြစ်တခုတော့ထွက်မှာပဲလို့ပဲ
အဲ့ဆိုရင်အမြန်ဆုံးတော့ကုတင်တယ်။အခုပဲတော့ကြမယ်။ပြီးရင်ရဲကြော့စာကိုဆက်တွေ့ရမယ်။နှစ်ယောက်တော့ဖလင်ကူဖို့အပြုံထွက်လာတယ်။စံကန်နစီအရှင်ပြင်းစွာမောင်းမီကျယ်စင်ကောင်းကင်တို့ဝင်မြို့တိုက်လိုက်တာကြောင့်ဘီဘက်ကနှစ်ယောက်တာလဲချလိုက်ရတယ်။စံကန်မှာပြန်ကွေ့လာပြီ။ကျယ်စင်ကောင်းကင်စီကိုပြန်လာမှာကားတစီမှဝင်လာပြီ။စံကန်ကိုပိတ်ရလိုက်တယ်။စံကန်ကမှနောက်ပြန်ခွေ့မယ်အပြုံနောက်ကျပါပြီ။တဖက်ကကားတစီကလည်းပိတ်ရထားတာကိုစံကန်နစီလုံးပြေးလည်းမရှိတော့ပြီ။ခြေချင်းစင်းပြီးပြေးမယ်အပြုံသက်ဆိုင်ရာရဲ့အဖွဲ့ဟာတနတ်တွေနဲ့ချိန်ရွယ်ထားလိုက်တယ်။ဒီနှစ်ကောင်ခေါ်သွားကြတော့ကိုကျယ်စင်ကောင်းကင်တို့ဘာပြစ်ကြသေးလဲ။ဘာမှမဖြစ်ပါဘူးကျေးဇူးတင်ပါတယ်ဆရာရေကျော်စွာတာဝန်ပေးထားလို့ခမရုနာမှာနီးကဆောက်ကြည့်နေရပါဒီနှစ်ကောင်မိလိုက်တာနှုတ်ဆက်တွေအများကြီးကိုဖောက်ထုတ်လို့ရပြီဗျာဦးဆက်ကြကောင်းနဲ့ပြည်သွင်းမိုင်းတို့တာပါနေရောကရှာစွေဘေးကလွတ်မြောက်နေတော့မယ်ရှာစွေဘေးကပြေးမလွတ်နိုင်ပါဘူးကျေးစင်ရသူတို့ထိဘလောက်ထိပြေးနိုင်မလဲဆိုတာစောင့်ကြည့်ရတာပေါ့ကျွန်မတခုလောက်တော့ပြောချင်တယ်ဦးစကြတော့တောရဲပစ္စည်းတွေကိုရအောင်ယူပြီးမှသွားမှာဒါဆိုရင်မြေပုံအတိုင်းလိုက်မကောင်းလားဒီတိုင်းမဲ့စီစဉ်ရမှာပေါ့ကွာကဲကျေစင်မင်းတို့ဖတ်ဆက်လုံးမလဲဦးစကြကိစ္စမင်းတို့တက်ဆိုင်အောင်ဖွင့်နေပဲဆက်ပြီးလုပ်ခိုင်းရမှာဆိုတော့ငါဘက်ကစုံစမ်းစရာကုန်နေပြီလေမင်းတို့အင်းလေးကနေပြန်မယ်ပေါ့အဲ့လိုပဲစဉ်းစားတာတယ်ကောင်းပြီကျေစင်နောက်မှပဲပြန်ဆောင်ကြတာပေါ့ရေကျော့စော်နဲ့နိုင်ခွဲပြီးထွက်လာခဲ့ကြတယ်။နိုဗယ်စိတ်မကောင်းစရာရှိနေလို့လားဘလို့ပြောမှလဲကျေစင်ရဲ့ခွဲခွာခြင်းဆိုတာရောနိုဗယ်အရင်ကြောက်နေမိတာတို့လည်းမခွဲချင်ပါဘူးဒါပေမဲ့နိုဗယ်ကိုကျေစင်ကောင်းကင်ဟမ်မင်းရှင်မမမသူတို့နှစ်ယောက်နာကိုကားတစီထိုးရလာပြီးခေါ်လိုက်တယ်။ကားပေါ်ခဏလောက်တက်ပြီးရောလိုက်ခဲ့ပါနိုဗယ်နဲ့အတူကားပေါ်တက်ပြီးရှင်မမမနောက်ကိုလိုက်ခဲ့တယ်။အဝေးတနေရာရောက်မှကားကိုရပ်ပြီးတော့ဆင်ခဲ့ကြတယ်။ရှင်အင်္ဂလိပ်ကဆုံးခွာတော့မှလား။ဟုတ်ပါတယ်။ဒူးလေးတက်တဲ့အမှုကိုဖော်ထုတ်နိုင်ခဲ့ပြီလေ။ဖော်ထုတ်တာပဲရှိသေးတယ်။မိမမမိသေးတာ။ကျမတော့အခုအတွက်ကိုယ်တိုင်တက်ရမှကြီးနေနိုင်မယ်။ရှင်မမမရဲ့ဥပဒေဖောင်းနေရပဲလက်စားချပါ။နောက်ကြပါပြီ။ကျမလက်တွေကသွေးစွန်နေပြီ။ကဲပါလေ။သားတို့ထားလိုက်ပါအခုကိုကျယ်စင်ကောင်းကင်လာတွေ့တာကျမနဲ့အတူဦးဆက်ကြကောင်တတ်နိုင်မို့ရေစေတနာတိုက်ကိုလက်ဦးမှုရအောင်သွားမလို့လာပြီးတော့ပြောတာပါစေတနာတိုက်ကိုတက်ဆိုင်ရလိုက်တော့မှာသူတို့လိုက်ချင်ရအရင်နှုတ်ကြလိမ့်မယ်ဦးဆက်ကြကောင်တို့ကနှစ်ရက်လောက်စောနေတာဖြက်လန်းရမလိုက်ရင်မမီနိုင်တော့ဘူးဒီတော့အရင်ကြွကျင်တဲ့မုတ်ဆူတရားငှားထားတယ်လိုက်မယ်ဆိုရင်ဖိတ်ခေါ်ပါတယ်နိုဗယ်ကျယ်စင်လိုက်မယ်ဆိုရင်နိုဗယ်လိုက်ပြရစီဘလောက်ပဲကြံကြံခရောင်းလည်းဖြစ်ပါစေနိုဗယ်ကိုလိုက်ခွင့်ပြုပါလိုက်ခဲ့တော့နိုဗယ်ရင်ရှင်မမမတို့ဘယ်တော့စထွက်မှာလဲဒီနေ့ညပဲလိုက်မယ်ဆုံးဖြတ်ပြီးရင်ည6နာရီကိုလာခဲ့လေကောင်းပြီလာခဲ့မယ်ရှင်မမမတို့ထွက်သွားပြီးရင်နာကျေစင်ကောင်းဝင်တဲ့နိုဗယ်တယောက်မျက်နှာကိုတရားကြည့်လိုက်မိကြတယ်ကျေစင်ကောင်းဝင်တို့ကားလေးမှာတောင်ကျောလန်းလေးစီကိုမောင်းနေပြီလိုက်ပါလာတော့ကစုစုပေါင်း6ရောက်ရှင်နာ60နာမှာကားရက်တော့စင်ကားကိုရက်လိုက်ပြီးအထုပ်ပေါ်ရင်းနဲ့ဆင်းခဲ့ကြတယ်။ကားကိုဒီအတိုင်းမထားခဲ့တော့စင်သူ့ပန်ရှင်ပြန်တွေ့ရောက်လဲယူသွားပေါ့။ရမမမို့လို့ထိုကားကိုလာကားနဲ့ငားစီတာဖြစ်တယ်။ကြောင့်ဆက်လီနဲ့သွားမှာလား။ဆက်လီကတိုးဆက်စကန်တီပဲသွားလို့ရမှာလေ။ဟိုရောက်ရင်ဖောက်လို့ပြီးခီးဆက်ရမှာ။60မှာအတင်တွေ့ရတဲ့ဆက်လီကိုငားပြီးတော့ခီးဆက်ခဲ့ရတယ်။နိုဗန်အရင်အေးလာတဲ့အနှွေးအင်ကြီးဝတ်ထားလေ။ကျေစင်လဲဝတ်လေ။အနွေအင်ကြီးကိုစီဝက်လိုက်ကြတယ်။ရင်မမိုးနဲ့ဆင်ရီဆက်လေးဦးမှာထိုင်ပြီးသူတို့နောက်မှာကျေစင်တို့နှစ်ယောက်ထိုင်တယ်။မိုးဆိုးကြီးချောဟာပေပိုင်းမှာဆက်လေးဖွာရင်ဆက်လေးသမားနဲ့စကားပြောပြီးလိုက်ပါလာတယ်။ဖူတာဒီမှာဘာအခြေအနေတွေထူးလဲ။ထူးကြတဲ့ချောအခုရပိုင်ဟိုတပုံတွေတောဆက်တီဆင်ပြီးတော့ဆက်ကြေးတောင်းနေလို့တခုတ်သမားတွေတောတော့အလုံးမဆင်ရကြဘူး။ဒီကောင်တွေအတင်ရလာ ਈ လားညဘက်ဖြည်းဖြည်းရောက်လာသလိုအေးတကပူရွလွန်ကဲလာတယ်ဟမ်လက်ဖျားတွေအေးဆက်နေပါလားနိုဘယ်လက်ကလေးကိုစုပ်ကန်နေနိုဘယ်လက်ကိုစမ်းကြည့်ရောအေးဆက်နေအောင်တွေးလိုက်ရတယ်
တိုးဝင်နေလေးစိမ့်တွေကြောင့်အစ္စလာမ်ကိုနိုဗက်ခန့်နိုင်မရှိရကြကောင်းလေးကိုကျေစင်ကောင်းကင်ရင်ဝင်ထဲကိုတိုးဝင်လိုက်တယ်ကောင်းလေးတွေအပြင်းပြေတောက်အောင်မလားမတောက်တော့ဘူးကျောင်းအေးပါကွာမင်းတို့အချမ်းတန်ကိုကောက်ခွင့်နိုင်မှာပေါ့ကျောင်းစကားကြောင့်နှစ်ယောက်သာပြုံးနေမိရဲ့တောက်ထနိုင်ဝက်လောက်မောင်းရအောင်ပါနော်နွေးနွေးထွေးထွေးနေကြငါတော့ခေါင်းအရက်နဲ့ပဲအချမ်းတန်ကိုကောက်ခွင့်ရမှာပဲနိုဗက်အိတ်ချင်အိတ်လေပြောရတော့နောက်ကျနေပြီနိုဗက်အိတ်ပြီးရောလိုက်လာတာမျိုးလုံးလေးမိတ်ပြီးပခုံးပေါ်မှာအိတ်နေတဲ့နိုဗက်ကိုထိန်းထားလိုက်တယ်ချစ်သူတွေမဟုတ်ပေမဲ့ချစ်သူဘဝလေးကိုရှောက်လူလူဖြစ်နေခဲ့ပြီမလားစက်လီဆက်ရက်တန်ကြောင့်ကြီးလိုက်တော့တဲအိတ်လေးပေါ်မီးတုပ်လေးနဲ့လူတယောက်ဆင်းလာတယ်ဆရာကျောင်းဆရာကျောင်းတို့လာရင်စားဖို့ဟင်းစားလုံနေတယ်တဲဟုတ်ပါလားပါတော့ကောင်ရထားလဲရှုံနှကောင်ရထားတယ်ကောင်းတာပေါ့ကွာကဲလာကြရင်တဲအိမ်လေးပေါ်အားလုံးတက်ခဲ့ကြတယ်။ဒီညတော့ဒီမှာအိပ်ပြီးရောမနဲ့အလင်းမြောက်ခင်ခိထွက်မယ်။ကြော်စမ်းဖောင်ကိစ္စရောလုတ်ပြီးသွားပြီ။ထုံညက်လေးခင်ရောရုံသားလေးနဲ့စားတော့ကြပြီးရောတဲထဲမှာအိပ်ခဲ့ကြတယ်။ထော်နီကြော်စမ်းနဲ့မုံဆူကြီးချုံဟာဖောင်ပေါ်မှာပြင်ဆင်ကြတို့ပြင်ဆင်ရင်စိမ့်အိပ်ကြတယ်။တဲပေါ်မှာစေစင်ကောင်းခင်တို့လေးယောက်ပဲအိပ်ဆက်ကြတယ်။တပတ်မှာအိတ်နေတဲ့ရမုံတို့နေရာစကားတန်တိတ်ပြီးအိတ်ပြော်နေပြီမဲ့ကျေစင်ကောင်းကင်တို့ကအိတ်မပြော်နိုင်တဲနောက်ဘက်ကတတ်တော်ဝါရခုံသားတဲ့ကြောင့်နိုဘယ်ကျေစင်ကောင်းကင်ရင်ဝင်တဲ့အတင်းတိုးဝင်ပြီးရောဖတ်ထားလေပါလိုက်တမီနဲ့ထိုကြည့်အခါမှာတောချက်တကောင်ပြန်ထွက်သွားတာကိုတွေ့လိုက်ရတယ်မရှိတော့ပါဘူးကျေစင်ကောင်းကင်ကမရှိတော့ပြောပြီမဲ့နိုဘယ်သူ့ရင်ဝင်နေရာမခွာပဲကျေစင်ကောင်းကင်လည်းအလိုက်တင်ပြန်ဖတ်ပြီးထိုညလေရောရှင်ဖူစွာနဲ့အိတ်ဆက်ခဲ့လေရောတယ်။သူမခလေးငယ်တယောက်လိုကျေစင်ကောင်းငင်ရင်ဝင်ထဲမှာအိတ်ပြော်သွားပြီမဲ့ဘဝမှာတစ်ခါမှမခံစားဘူးတဲ့ရှင်ခုံမှုဝေဒနာတွေကြောင့်ကျေစင်ကောင်းငင်အိတ်ဆက်လို့မရနိုင်။မနက်ခင်းအလင်းရောင်ကနင်းတွေကိုထိုးမဖောက်နိုင်အောင်မယ်။ဆရာကျော်ဝါဖောက်ချတော့မလား။ခဏနေရောရေစီကအရင်စီးနေရယ်ပြီးတော့အရှိလူကိုစောင့်ပြီးမှချမယ်။နင်းတွေဟာခေါင်းခက်မတက်အေးနေလေရယ်။နိုးဖယ်နင်းတွေအရင်ကနေတဲမှာနေလေဟိုမှာရေမုံရှိနေရပဲခေါင်းအလုံးကြောင်ထားနော်သူမကခေါင်းလေးညိပ်ပြီးတဲတဲ့ကိုပြန်သွားလေရယ်ကိုကျေစင်ခမရုံးနှစ်ယောက်ကချစ်သူတွေဖြစ်ကြပြီလားမဖြစ်သေးပါဘူးဘာဖြစ်လို့လဲချစ်သူတာမဟုတ်တဲ့ချစ်သူတွေထတောင်းမှကျင်နာနေသေးတယ်ဖွင့်ရောပြောပြပြလားမပြောရသေးပါဘူးဒါမဲ့နှစ်ယောက်စလုံးကနှလုံးသားမှာနားလည်မှုလေးရောရှိနေတယ်သူ့ကိုတော့မေးပြီးတော့ခမရောခင်ဗျားတို့လိုပဲပြောရမှာပေါ့ဗျာကျိုးလိုတော်သားတယောက်ကိုရှင်မုံပြင်မချစ်မအောင်ကြောက်လို့ဖွင့်မပြောတာကျိုးအမြင်ပြောရရင်ရှင်မုံခင်ဗျားအပေါ်မှာတော့တန်ရုံးစင်ရှိရပုံပဲကျိုးလည်းဒါလေးနဲ့ကျေနပ်နေရတာအရှင်းဆုံးပြောရရင်ရမုံအတွက်ဆိုရင်ကျိုးအသက်ကောင်စို့ဖို့ဝင်မလေးဘူးကျိုးယုံပါတယ်ဗျာခင်ဗျားရမုံနဲ့အတူပြီးပေါက်တစ်ခါလိုက်မှလာကိုစင်ကျိုးဘဝမှာတွေ့တာစရာဆိုလို့ရှင်မုံတယောက်ပဲရှိခဲ့ရလေရှင်မုံငရေပြီးတော့လည်းလိုက်မှာပဲဗျို့အရှိလီလာပြီဖောင်ကျိုးတွေကိုဖြုတ်တော့မုံဆိုးကြီးထုံးအော်လိုက်တာနဲ့ဖောင်ကျိုးတွေကိုပြိုင်တို့ဖြုတ်ချလိုက်တယ်ဖောင်ပေါ်လူစုံတာနဲ့စပြီးရခွာလေရယ်ချောင်းကွေလေးတစ်ခုစီဖောင်လေးရောက်လာစဉ်ထော်နေရဆရာကျော်ငကမုတ်ခွေကိုရောက်ပြီးအေးအားလုံးဖောင်မြင့်ကင်တာဆရာကျော်ကတတိလှမ်းပြလိုက်တာကြောင့်ဖောင်ဆုတ်ကင်လိုက်ကြတယ်ဖောင်ကြီးမှတိတ်တိတ်ခံသွားပြီးဘေးဘက်ကိုထုတ်ခံသွားတယ်ထော်နေနဲ့ကြော်စမ်းရေလေဘက်ကိုမရောက်စေနဲ့ချောင်းလျရည်ရအပေါ်ပန်းတက်လာတယ်။ဆရာဆိုနှကစိုးကြီးဆရာဆိုဒူးလို့အသင့်ပြင်ပြီးရေမှာပန်းထွက်နေနေအောင်ချင်းပစ်လိုက်တယ်။ချောင်းလျရည်လမ်းတွေထလာပြီးဖောင်ပေါ်ရည်ရတက်လာလေတော့တယ်။ကျေစင်စင်းကြီးမားအမီးတခုဖောင်ပေါ်ဝဲကျလာတာကြောင့်အားလုံးဝတ်နေရတယ်။မွေးတကောင်ဥကောင်နဲ့အစွဲကိုအနီးကပ်တွေ့လိုက်ရတယ်။စင်ကြီးမို့ရှင်မုံတယောက်ဖောင်ကင်ထားရတယ်ဘေးဘက်ကိုလင်းစင်ပြီးမွေးကြီးပဇက်နာကိုရောက်သွားတယ်စင်ရမုံစုလှိမ့်မယ်လက်ကိုလမ်းဆွဲပြီးမှဖောင်မှာလှုပ်ခါနေရကြနှစ်ယောက်လုံးမွေးရကိုက်ဖို့ပြင်ချိန်မှာကျေစင်ကောင်းကင်လက်ထက်ရခြောက်လုံးပြူနဲ့စက်တိုက်ပစ်ချလိုက်တယ်ရေပေါ်မှာသွေးပွက်တွေပေါ်ထွက်လာပြီးမွေးကြီးရေအောက်ကိုရှူသွားလေတော့တယ်တော်ပါသေးရဲ့သူ့တော့သွားပြီးထင်လိုက်တာကိုကျေစင်ကဲလိုက်လို့ဆရာကျော်မွေးရကြီးလိုက်တာနော်ဘာမွေးလဲစပယ်အောင်လို့ခေါ်ရမှာပေါ့နှစ်ချုံမွေးတကောင်လေသူ့မဟုတ်ဆိုးရနဂါလို့ခေါ်ကြတယ်အနေရပေးနေရကြပြီကျောင်းဖောင်နဲ့ခေးဘယ်လောက်သွားမှာလဲနှစ်ရက်နဲ့တညာ
November ရမှာနေ့လယ်စာအတွက်ချက်ပြုတ်ပြင်ဆင်တယ်လို့စင်ကြီးနဲ့ကျေစင်ကောင်းကင်ဟာထော်နီကျော်စံတို့ဝိုင်းကူပြီးဖောင်မျောလာကြတယ်။နေ့လယ်ကင်းရောက်ပြီမဲ့နှင်းရမကွဲသေးပြီ။ကဲရှင်နွေးလေးတောက်ကြအောင်ဟိ။ထမင်းစားရပြီနော်။ရှင်မောကလှမ်းပြီးပြောလိုက်တာကြောင့်နေ့လယ်စာစားဖို့ပြင်ကြလေရဲ့။အားလုံးစုံစုံညီညီနဲ့ထမင်းစားကြရဲ့။မိုးဆိုးကြီးအဝေးကငှက်အုပ်ကြီးပြန်လာတော့လှမ်းကြည့်ပြီ။ဟာအားလုံးလက်နဲ့ကိုယ်စီပြင်ထားကြရဲ့။နိုဗယ်ကျန်စင်ကောင်းကင်ဘေးမှာကပ်ပြီးရောနေလေရဲ့ဂျွန်ဒါကျိုးတန်လားမဟုတ်ဘူးအချက်ပေးရဲ့အတန်တတိရှိကြဖောင်လေးမှာတရွရွမျောလာရင်တနက်ဖောက်တန်တဲ့အတူကမ်းပေါ်လက်နက်ကင်လူတဆူလှမ်းမြို့တွေ့လာရတယ်ဖောင်ကမ်းဘက်ကိုကပ်ဖို့အော်ပြောခဲ့တယ်ဂျွန်ဒီကောင်လေးကဘယ်ရလဲတပုံတွေထော်နီရေစည်းကြောင်ကဘယ်ဘက်ကတန်နေရလဲဆရာကျုံညာဘက်ကတန်တယ်ဒါမဲ့ကြောက်ကမူတွေတော့ရှိတယ်ကြောက်ကမူကပြဿနာမရှိဘူးညာဘက်ကိုဖောင်ရွှေ့ထားလိုက်ဖောင်မကတ်မှန်တရနဲ့တနက်နဲ့လမ်းပစ်တယ်ထိုးနောက်ဆက်လေနဲ့လိုက်ဖို့ပြင်တယ်ဆက်လေ3ဆင်းလူ10ရောက်လက်နဲ့အပြည့်နဲ့လိုက်လာကြတယ်ဆက်လေမှာအနည်းဆုံးရောက်လာပြီမိုးဆိုးကြီးကြောင့်ကြောစံပေးရဲ့ပုံကိုဖွင့်ပြီးတော့ရေထဲကိုလောင်းချလိုက်ပြီးမိကျင်းနဲ့ရှုပ်လိုက်တာနဲ့မိကိုယ်လိတ်တက်လာတယ်နှာခေါင်းကိုခဏပိတ်ထားကြဂျုံပြောတဲ့အတိုင်းနှာခေါင်းကိုပိတ်ထားပြီးမယ်မိကိုယ်နှမ်းကြခေါင်းနဲ့နှုတ်ချသွားတယ်နောက်ကလိုက်လာတဲ့ဆက်လေတွေဒီဘက်ကိုတက်တဲ့ဆက်လေကတက်ပြီးအချင်းချင်းပြန်တိုက်ပြီးတော့နှစ်မြုပ်ကုန်လေတော့တယ်။ဂျွန်ဆေးကတဲပြီးတော့ဆွမ်းပါလား။ဟုတ်တယ်။ဒီတက်စီကတော်ရရအစိပ်ပင်တစ်မျိုးကထွက်တဲ့အစီမီးလောင်လွှဲတယ်။ရေပေါ်မှာတက်စီပဲလို့ရေနဲ့မယုံ။ဒီအငွေကိုရှူမိရတယ်။ခေါင်းထဲမှာမူးနောက်ပြီးတော့ပြည်လဲတဲ့အထိဖြစ်တာ။ငါတို့သားကောင်တို့ပြစ်တဲ့အခါမှာဒီအစီကိုတုံးတာလေ။ယူလာခိုင်းတော့သားကောင်ရဲ့အန္တရာယ်ကိုကာကွယ်ဖို့။ကိုတော့ဒီကောင်တွေအတွက်ဖြစ်သွားတာပေါ့။ဖောင်ကြီးမှာအရှိကိုမတော်တော့ပဲရက်တန့်သွားတယ်။ဘာဖြစ်တာလဲကျောင်း။ကြောက်ကမွေနဲ့ညှိပြီးကွာ။ရေရဲစင်းမြို့တွန်းရမှာပဲ။မင်းကလေးမြောက်ကလွဲပြီးတော့အားလုံးဆင့်ကြမယ်။ရေရတိန်နဲ့ရေစီးတန်နဲ့။ကျဲစင်ကောင်းကင်တော့အင်ဂျီချုံမယ်အပြူ။ကောင်းလေအင်ဂျီမချုံနဲ့။ဒီရရေခဲထက်အစာပေါင်းတရာလောက်အေးရဲ။ကိုလုံးတသက်ဆိုရင်မခံနိုင်ဘူး။ဂျုံပြောသလိုဒီကိုလုံးကျင်စက်နဲ့အတုခံရသလိုပဲ။၃ချိန်လောက်အားစိုက်တော့မှဖောင်ကြီးကြောက်ကမွေနဲ့လွတ်သွားတယ်။ကျဲစင်ကောင်းကင်ဖောင်ပေါ်ရောက်တော့တုံရင်နေပြီကျဲစင်ရောရေရွေတုတ်ပြီးတော့အဝတ်လဲလိုက်နိုဗယ်ပေးရတဲ့ပက်ကလေးယူပြီးတော့အဝတ်စားလဲရတော့တယ်ကျဲစင်နိုဗယ်ဘာပြောချင်လို့လဲအခုလာခရီးကအန်ဒီရဲ့အရင်ကြည့်လိုက်တာအဲ့အကြောင်းသူကနိုဗယ်ကိုမလိုက်စေချင်တာနိုဗယ်ကကျဲစင်ကိုခွဲပြီးမှမနေနိုင်တာဒီစကားပြောလို့နိုဗယ်ရောအထင်သေးသွားလားနိုဗယ်ရဲ့တို့ရင်ထဲမှာလည်းဒီလိုခံစားခဲ့မျိုးကရှိနေကြတာပါ။နိုဘယ်ဘဝကစတူစုချင်းခံရတဲ့လူတစ်ယောက်ပါ။ပြီးလိုက်တဲ့အပေါ်မှာမေ့ရအောင်နိုဘယ်ဒီနေ့ဒီရက်ကစပြီးတော့နှလုံးသားတဲ့ဘဝတင်နေပဲခီးဆက်ချင်တယ်။ကျဲစင်နိုဘယ်ကိုချစ်တယ်ပေါ့။စားတွေ့ရနေကြတဲ့အချစ်နေရ။ကျဲစင်ကောင်းကင်အင်ဂျီကိုကျဲတိကိုဖြုတ်မယ်ပြု။သူမလက်ကလေးကအတင်းဆွဲထားတယ်။ရော့ရှင်ဝင်ခွဲပြီးတော့အသေးကိုထုတ်ပြရှုံးမရဲ့ကျေစင်ရဲ့ရှုံနာတခုရဲ့နဲ့ပြီးသွားပြီလားနှုတ်ခမ်းပေါ်ကစကားလေးတစ်ခုကြံသေးရဲ့လေပြောဖို့လိုသေးလို့လားသိပြီအရေးကြီးတဲ့စကားလေကောင်းပါပြီရှင်ကျေစင်ကိုအရန်ချစ်ပါတဲ့ချောင်းရည်စည်းတံတွေကိုကြားနေရတော့မယ်ဖောင်ကမ်းပေါ်ရှိသစ်ပင်တွေနဲ့ခန့်ခန့်စွာချိန်အောင်ပြရနဲ့ပစ္စည်းတွေအားလုံးယူကြရင်ဖောင်ဘဝပစ္စည်းအားလုံးယူဆောင်ပြီးတော့ကမ်းပေါ်တက်ခဲကြရဲကမ်းနဲ့အတော်လေးဝေးရဲ့နေရာရောက်တော့ဆရာကျော်ပမာအိတ်ကြမလဲနေရောငါနေရာရှာလိုက်အောင်မယ်ကျေစင်ကောင်းကင်တို့ထားခဲ့ပြီးချုံနေရာရှာလေးရဲ့အရှိကုံးမြင့်လေးပေါ်ကလှမ်းမြို့ခေါ်တယ်ကုံးမြင့်လေးပေါ်မှာကြီးမားတဲ့တစ်ပင်ကြီးရဲ့ခလိုင်ပုတ်ကြီးကိုတွေ့လိုက်ရတယ်ကူတကူလိုဖြစ်နေတယ်တစ်ပုတ်ပင်ကြီးပဲဒီတော့မှနှစ်အကြာဆုံးတစ်ပင်လိုတော့ပြောနိုင်တာအပင်ကြီးကတော့မရှင်းတော့ပါဘူးခလိုင်ကြီးကလူတွေလှုပ်ထားလားလူတွေလှုပ်ထားလဲပါတယ်တဘာဝအလျောက်ဖြစ်တာလဲပါတာပေါ့ကွာဒီထဲမှာလူ9လောက်ကတော့အိပ်ပဲထိုင်နေမယ်ဆိုရင်တော့အချောင်းထိုင်လို့ရတယ်။အိတ်ချင်တယ်ဆိုလဲကွာ။မိမိအိတ်ကြအပြင်မှာအိတ်ကြရင်တော့မနဲ့ရောက်တာနဲ့ရေခဲရိုက်ထားတယ်စိုးမယ်။ဆရာကျော်နှင်းမှုရမယ်လက္ခဏာပဲနော်။ထို့နောက်တစ်ခေါင်းရဲ့ဝင်ပြီးနေရာထိုင်ခင်းပြင်ချလေရဲ့။ထော်နီနဲ့ကြော်စံတော်ရဲကိုသွားပြီးထင်းကျောက်တူရှာလေရဲ့။ညရောက်ပြီးညစာကိုထမင်းမစတော့ပဲအသားကြောင့်နဲ့ရေတွင်နဲ့တောက်ပြီးရောနေလိုက်ကြတယ်။အနောက်ဘက်ကလေအော်တိုင်နဲ့နှင်းဆက်တွေကကြာလာတယ်။
the Kawi Awama, Muita and Mibu Lita, and Nuda Guyani be met, a ea pin canare. Nova, Topa Mama, Kamusomia, Eli. Shire, Tisia. Shire Lomina, eh, Homa, Yamona, eh, Navy. Shamoa, Saint Ebama, Compu, eh, near. John Tony Nettos and Nule, the Kaum, maybe your, eh, Nitabi. Nova, Jessie Kangis, a calm, Nins and Nobe, Kangli Bui, eh, near. A Pimama, Ninsa Tatanria, Jani Yai. Ninsa Tanulu, Chita Lulu, Jaraja, Jessin Kangi, Kaja Tanako, a dipping alide. Mibu Leone, made the day you mean Layaro, Tongale, to do lima, pucha like it. Do lima do I gongima, Janaka, Kaby, the Kongan winane, Jason Kongan, the Nakaloko, Lenuli Kui like it. Sengi Tony Nedos and Luciale, the Nathan with the Taitatare, a megawi, no gule, Tawarore. Woman Nape, Digawi and Shabba the Wapsipio, Meloda Luta de Yara. Tony Nedosan, a bion tajime, a bu. Who gong naga? Ning hammo mibio, piam and metone. Jones a gaza up bien tiny like jare. D name wa piare, ho la jo. Uza jagano di dore laera, an owo gongeno. Dure let doma joino lamma di ja mame. Dio the naria, blue pisuip, chinamele, jese. Pia pisuili, tamamo, shipping unit pisuip, chimala. Biolo miao. Jong o, blue miele. So, I'm going to go to the next one. I'm going to go to the next one. I'm going to go to the next one. ตรุเตเกซีเลยซื้อมีไปจะซีลุตุ้ยตัวเกราผิดมั้ยจ้องเปาะผิดနိုင်တယ်โทลุยแยกแค่ตะปုံเนี่ยมาจ้องเป็ดจีลุลุซีลุลุตะปုံนี่ป่าเลยตะเป็นเว้เป็นนูเนี่ยสรเอาหวยกล้วยลุไม่เอาผิดเนี่ยอะกูจ้องเปาะอ่ะเนี่ยสรซีตะซื้อทับปนาริผิดနိုင်တယ်พะยะพะยาชิมงนางเงยจ้ามะลุผิดตัวอ่ะชิมงปฐมสิกูราอุซะจากองลุละซ้าฉิบีอ่ะเนี่ย เดี๋ยวนายเราเต็นนายเราเต็มไปลูกเส้นซ่าด่าล่ะอะกูก็เส้นนายเราไม่เป็นมาเยรอบ่าวทําไมอุซะจากองลุละเทอรออะป้าไม่คันนายกองเนี่ยเอาปอกว่าดูปุ๊ดอะอมวยอินเนี่ยเยตนาริโอมะตะไม้ลุยละเทไม่อยากอ่ะต้าเมียมาเว้ยเก้เปลี่ยนมีไอ้ฉิ่งไอ้ดอลิเสียบ้าเลยตองเนี่ยจนเราแลมมาบีเทนเนี่ยตองเนี่ยเต้ใจละดีละงากองๆมะเมียมิ้นใส่ตินนี่โลผิดมาบ้าตองเนี่ยบ้ามาเสร็จไม่เปล่าหรอกเว้ย อุซะจากองคอยาวไล่เคเกตมาเนี่ยมิมิละตัวตอเรมาอเปียวคีถั่วลาดะโลจีเซไล่หีมอไลเนี่ยไล่ลาจาเดละปามะแลมาตะแนปิดาแลผ่อเตซูลูตะละอกวาลอกก็รอที่ออกปิดไหนเนี่ยถ้าละเปียวมาล่ะไมนอปิดไหนเนี่ยกัวซ่าดาบ่าไมพอปิดคันมะเลเปียวโหตะเป็นบัวอ่ะชิ่นนี่โอแมนออกปิดป่ะมองยิมะลุบ่าเนี่ยแลเปียมุซัวมิมิละโกมะปิดผู้เปียวเด ทีนี้อ่ะตะหนัดตะไปโหลไม่กล้าอ๋อกูตัวอันเดียชื่อเลยเค้าเนี่ยแลเปียเอาลูกอ่ะเลยไปแล้วตะชาเกษาวนไม่เปล่าเนี่ยจุบปิดฉิมขึ้นมั้ยแลเปียหมูซูบ้ามาไม่เปล่าหรอกเว้ยชื่อเป็ดกูเปลี่ยนช้าตัวรอเลยตะหนัดตันน้ากวยมาอตันล้างย้ายขับไปแล้วสุญญ์ปล่อยลอยย้ายทัวร์บาผิดตาแล้วหมูซูอีจุบเปล่าตาเว้ยทีนี้มาตะหนัดตอนโหลไม่อยากอูสุล่ะอะกูก็ตะแกต้อนน่ะเดียวยกมาผิดอ่ะไอ้หลออะกูจ้าเนี่ยอะไรอ่ะต
သပင်တွေပြိုလဲတံကိုကြားလိုက်ရတယ်။အဲ့ဒီအချိန်မှာဥစကြကုန်နဲ့အတူပါလာတဲ့သပီးတယောက်ကမတက်ရက်ပြီးတော့ထားကြည့်စင်သပင်တပင်မှာຫນွေကျွတ်တခုကရစ်ပတ်ခေါ်ဆောင်သွားတာအလုံးတွေ့နေရပေမဲ့ဘသူမှမတက်နိုင်အတော်ကြတော့မှအတန်တွေတိတ်ဆိတ်သွားတယ်။ကျွတ်နေပဲရောက်သွားရတယ်။သပင်တပင်မှာချိန်နေရပါ။တွားပြီးတော့ကဲကြရအောင်။မရတော့ဥစကြကကျွတ်နေအသက်ရှိရမှာမဟုတ်ဘူး။သပင်တွေနဲ့ရိုက်မိပြီးတော့အယိုးတွေကြည်နေလောက်ပြီ။လမ်းပြမှုဆိုရစကားချအားလုံးထိတ်လန့်သွားတယ်။ဒီနယ်မြေပဲ့တင်တဲ့အရင်မြင်ပြီးတော့အန်ဒီအကြီးရဲ့နယ်မြေဖေမုံစိုးမှတင်နေရမှာတနက်ကိုမတုံရဲဘူး။တနက်ပဲ့တင်တဲ့ဟာအခုမြင်တဲ့အတိုင်းပဲအန်ဒီရဲ့ပေးတယ်။မင်းမင်းလက်နောက်တစ်ခါဒီလိုအပြုတ်မျိုးမလုပ်ပါနဲ့။ဟုတ်ကဲ့။မင်းမင်းလက်နဲ့ကင်တယ်မိုင်တို့ကအပြစ်ရှိသူတွေဖြစ်တာကြောင့်ခောက်ကုတ်ကုတ်လေးပဲလိုက်ခဲ့ကြတော့တယ်။
တနေရောက်တော့အားလုံးတည်လာတဲ့အထုပ်ပေါ်ရောအောက်ကိုချပြီးညစာနဲ့ညအိပ်ဖို့လုပ်နေချိန်မှာမုံဆိုးထော်ပိုင်းမှာမကြခင်ကြုံရမယ့်အန်ဒီရယ်ကိုတွေးပြီးတော့ပူပန်နေတယ်။သူ့ဘက်ကလမ်းပြတစ်ခုပဲဆိုတော့တခြားကိစ္စတွေမှာသူပြောတာနားမဝင်တာကြောင့်ဘာမှမပြောတော့ပြီးညစာစားတော့ပြရနဲ့အိပ်ဖို့ပြင်ချလိုက်တယ်။မင်းမင်းလက်နဲ့ကြည့်တယ်မိုင်းတို့အတူအိပ်ပြီးဦးဆက်ကြကောင်နဲ့ထောင်းနေရတစ်ပင်ချင်းမှာအိပ်လိုက်တယ်။အဆောက်အဖြစ်နှက်ကြော်နဲ့တင်လာအောင်အလဲကျတောင်းဝင်ပေးထားပေးမယ်။ရက်တော့လိုက်ဟာတိုက်ရင်လိုက်နဲ့ပောင်းဝင်းကြီးရဲ့အန်တရီကိုခယူးမပြူချညာဦးပိုင်းမှာညနေပောင်းရောက်ရှိချိန်မှာတော့ခွေးဥတိုင်းထွက်ပေါ်လာပြီးအားလုံးအိတ်နေရနေနိုးလာကြတယ်။ဒါမဲ့ခဏကြာတော့ပြန်အိတ်ပြီးတော့အတန်ပြောက်သွားတယ်။ထော်ပိုင်းတိလိုက်တယ်မကြခင်မှာအန်တရီစုတစ်ခုကိုရင်ဆိုင်ရတော့မယ်။အဆောင်ချတာနဲ့ကြော်နေရောက်လဲအရေးရှိနေမူပြီးတော့အိတ်ပြော်နေပြီးနဲ့ကြော်အော်တန်ကြောင့်လှမ်းကြည့်လိုက်တော့အမောင်ထဲမှာကြောက်စရာကောင်းတဲ့အကောင်ကြီးတစ်ခါကနတ်ကျော်ဆွဲခေါ်ပါတယ်။တနက်တန်နဲ့စူညံသွားပြီမဲ့ထိုတက်တော်ဝါကြီးမှာတိုးတဲ့ဝင်ရင်ပျောက်ကွယ်သွားတော့တယ်။ထော်ပိုင်းဘာကောင်းလဲ။မြောင်းဝင်စိုးကြီးပဲဦးဆက်ကြကဒီကောင်ကြီးလူသွေးကိုတောက်တယ်။ဒီနဲ့တဝိုင်းမှာမြောက်ဘလူလိုဖြစ်နေတာတနက်မှန်လည်းမသိဘူး။မင်းအစိုးရကလေးကပြောဖို့ကောင်းတယ်။ကျုပ်ပြောတာခင်ဗျားတို့မှနားမဝင်ကြပဲ။အလုံးမဲ့အရေတော့ပဲတနက်ကိုစီကမီထိုင်နေလိုက်ကြတော့တယ်ရေစီးမှာအရင်ကျန်းလာတာကိုတွေ့လိုက်ရတယ်ဝလုံးရှုနှစ်ယောက်ထိန်ပြီးကန်လာတော့မှဘလို့မှထိန်မရချောဘလို့မှထိန်လို့မရဘူးဖောင်းမမအလုံးရိထုနေရဲ့ဖောင်းကြီးပေါ်မကြအောင်စုပ်ကင်ထားရတယ်ဖောင်းဝင်ချီထားတဲ့ကျိုးတွေပြတ်တော့သွားပြီဖောင်းကြီးမှာရက်တန်သွားတယ်အောက်ကကြောက်တုံးတွေနဲ့ညှိရပဲဖောင်းပြတ်တော့မယ်ဟိကြောစံမင်းကန်းအောင်ရအောင်တွားနိုင်မလားတွားနိုင်နေဆရာချောဒါဆိုကျိုးစောက်ကံပြီးတော့ကန်းကိုကူးသွားတော့ကျောဆန်ရေထဲကိုခုန်ချပြီးအရန်တန်နေရေစုကြော်ဖြတ်ပြီးတော့ကန်းစီကိုရောက်အောင်သွားတာကိုဖောင်းဝင်းပေါ်နဲ့ကြည့်နေမိတယ်။ကျောဆန်ကန်းပေါ်ရောက်တာနဲ့တပိန်တပိန်မှာကျိုးကိုချီလေတယ်။ကောင်းလေးတို့နဲ့ကမာလေးတို့တွေ့ပြီးတော့ကန်းကိုသွားချကျိုးကိုမြင်းမြတ်ကံပြီးတော့သွားနော်။ကျေဆန်ကောင်းကင်နဲ့နိုဘယ်တို့နဲ့ရေထဲကိုအရင်ဆင်းလိုက်ကြတယ်။လက်တပတ်ကကျိုးကိုစုပ်ကံပြီးလက်တပတ်ကနိုဘယ်ကိုတွေ့ပြီးကန်းစီကိုလာခဲ့ရတယ်။ရှေကခေါဝက်လောက်ပဲရှိပေမဲ့ရှေစီးကြခြေရီထောက်လို့တော့မရနိုင်ရှေစီးကြနိုဘက်လက်ကကျိုးကင်ထားရနေလွတ်ပြီးရှေရဲ့မျိုးပါသွားတယ်လို့ဖြစ်သွားတယ်လက်ကိုဆွဲထားကန်းရောက်တော့ဟမ်ကျေစင်းလက်မှာတွေ့ပြီဘာမှမဖြစ်ပါဘူးအေးပြားဆုပ်သွားတာပါကျေစင်းကောင်းတဲ့လက်ကလေးကိုစိတ်မကောင်းစွာကင်တွဲပြီးနိုဘယ်ကြည့်နေတယ်အနောက်ကလာကြတဲ့စင်ကြီးနဲ့ရမုံတို့ကူးပြီးကန်းပေါ်တွေးခေါ်ခဲ့ရတယ်ထော်နီနဲ့ချုံတို့ကပစ္စည်းတို့ကျုံးမှလွယ်ပြီးကန်းကိုရောက်တာနဲ့ဖောင်ကြီးမှတစားစီဖြစ်ပြီးရောရှေးစီးရဲ့မျောပါသွားလေရောတယ်အားလုံးကန်းပေါ်ရအောင်မှအနားယူရတယ်နိုဘယ်ကကျေစင်ကောင်းကင်ရောစိတ်ထက်ပြီးပြီးရောပတိစီနေတယ်ရေစိုးအဝတ်တို့အားလုံးလဲပြီးရင်တော့အမဲချောက်တွေကိုမိခင်စားကြတယ်စင်ကြီးဟိုမှာပွင့်နေတဲ့ခွာလေးကလှလိုက်တာမို့လူချင်းလို့လားတော့ဆိုကိုတက်ပြီးရောခုပေးမယ်စင်ကြီးတခွပန်ပွင့်နေတဲ့တပင်ပေါ်တက်သွားစဉ်စင်ကြီးအခုပြန်စင်းခဲ့ရင်တော်ရဲမှာပန်းအလှမြင်နိုင်မခုနဲ့တေမင်းစီရောက်သွားမယ်စင်ကြီးအောက်ကိုပြန်စင်းလာတယ်ဒီပန်းအစိတ်ပြင်းတဲ့တခွတစ်မျိုးကင်မိရနဲ့အစိတ်တင့်မိလာမှန်ပန်းဝဲဖက်ပေါ်မှာတေးမြင်လာတဲ့အဆူးလေးတွေရှိရဲ့အဆူးတလောက်တောင်မနာဘူးဒါမဲ့ခဏကိုယ်တိုင်းရောမိနစ်ပိုင်းနဲ့ရောက်သွားပြီးတည်တာပဲအားလုံးဒီမှာနားနေနေကြအောင်နော်ကျုံနဲ့ကျေစင်ရှေ့နောက်ရှောက်သွားပြီးချောင်းကူးနိုင်တယ်လဲရှာရမယ်။ကောင်းလေးသွားကြရအောင်။ဟုတ်ကဲ့ကျော်။ကျေစင်ကောင်းကင်နဲ့ကျုံထွက်သွားခဲ့တယ်။စင်ကြီးရဲ့တို့ကြောင့်တေးရတော့မလို့နော်။တကယ်လို့တို့တေးခဲ့ရင်လည်းကျင်းနဲ့နေမှာပါ။စင်ကြီးကဘာလို့ကျင်းနေရလဲ။ဟိုစင်ကြီးရဲ့အခုချိန်မှာတို့နှစ်ယောက်ကြာမှာခြံထားရမယ့်စကားမရှိသင့်တော့ပါဘူး။တို့စိတ်မဆူပါနဲ့မမုန်းနဲ့နော်။တို့မို့ချစ်တယ်မို့ကဲလာပဲစေကုငင်ကလေးကချစ်ခဲ့တာဒါမဲ့တောသားတယောက်အတွက်မတန်တဲ့ကိစ္စကိုမှန်းတယ်လို့ဖြစ်မှာဆိုလို့မပြောပဲနေခဲ့တာစင်ကြီးရဲ့တောသားလည်းမျိုးပဲမြို့သားလည်းလူပဲအရေးကြီးတာကိုယ့်ဘုံမှာတကယ်ချစ်တဲ့သူဖြစ်ဖို့ပဲအရေးကြီးတာတို့တကယ်ချစ်ခဲ့တာပါမို့တို့ယုံမရဲ့စင်ကြီးရဲ့စင်ကြီးရင်ခွင်ထဲကိုခေါင်းလေးတိုးဝင်လိုက်တော့တယ်ဦးဆက်ကြကောင်းတဲ့ထောင်းနှင်းတို့ညီပုံထုတ်ကြည့်ပြီးတော့ရောက်ဖို့တိတ်ပြီးတော့မလိုတော့ဘူးဟုတ်တယ်တောင်းနေမြေပုံအရဆိုရင်ရှေးတောင်ကုန်းကိုကြော်ရင်စီရီပြည့်စီနဲ့အနီးဆုံးကိုရောက်ပြီထော်ပိုင်းတပင်ကိုမှင်ပြီးဦးဆက်ကောင်တို့ပြောနေအောင်နားထောင်တယ်
သူ့ကိုခေါ်လာတော့ဟာတော်ရဲမှာတက်ခွပန်သူတေသနာပြုဖို့နဲ့နေဖောင်းရချီရဲ့တစ်ပင်ပြီးကိုလေးလာဖို့ဆိုပြီးတော့ခေါ်လာတာအခုဦးဆက်ကြကောင်တို့ပြောတဲ့တွေကတမျိုးဖြစ်နေတယ်ပစ္စည်းတွေအကုန်တဲဝါမှလာဆရာထောင်းနေအကုန်မဲ့တယ်လို့ထားခဲ့ရမှာလားနောက်တစ်ခါပြန်လာဖို့ဆိုတော့လွယ်ရမှာမဟုတ်ဘူးလေအရင်က၄ရက်ဝေစုခွဲရမှာအခုတော့၂ရက်ထဲဆိုတော့စိတ်မကောင်းဦးဆက်ကြကောင်ထောင်းနေတင်ကော်မူးစီတို့လေးရတတော်တွေခိုးခုတ်ဖို့လာရင်အစိုးရတက်နဲ့တိုးပြီးတော့ပြေးခဲ့ရမှာစေရီပြက်ကြီးစီကိုရောက်ခဲ့တာဖြစ်လေစေရီပြက်ကြီးမှဝင်လာရင်ပမျောလိမ့်မယ်ဖះထပနာထက်ကိုပိတ်ထားတဲ့အုတ်တွေပြိုပြက်ပြီးတော့ယေတနာတွေတွေ့ရှိခဲ့တာဖြစ်လေအဲ့လိုယေတနာတွေတွေ့ပြီးတည်ယူစဉ်တတော်အရာရှိဒိုးလေးရဓပုံရိုက်ယူတာကိုမြင်တွေ့တာကြောင့်ဒိုးလေးကိုလှုပ်ချက်တက်ဖြစ်ခဲ့တာဒိုးလေးနဲ့သမီးဖြစ်သူကေတွယ်မာယာချစ်သူဖြစ်ခဲ့တာကြောင့်ဦးဆက်ကြခေါင်ကဓပုံတွေကိုပြန်ပေးဖို့ဆွေးနွေးပေးမယ်ဒိုးလေးကငင်းဆင်ခဲ့တဲ့အပေါ်မှာသမီးဖြစ်သူနဲ့ဖြားရောက်ပြီးတော့အပြန်မှာလှုပ်ကြံတက်ခဲ့တာဒိုးလေးစီကတပ်ပုံမရခဲ့ပဲကေသွေးမကိုဒိုးလေးမိတ်ဆက်ဖို့တဲ့ရမမမိုးစီကိုပတိကားနဲ့အတူပို့ပေးလိုက်တာကိုဒိုးလေးတပိမောင်ဆိုးစီကတိရပြီးတော့ရမမမိုးကတက်ဖြတ်ခဲ့တာဖြစ်လေရယ်ဦးဆက်ကြကခမည်းတော်တော်ရောက်လာခဲ့တာဘာလုပ်ဖို့လဲသူတေသနာလုပ်ဖို့လေထော်ပိုင်းသူတေသနာလုပ်မယ်ဆိုတာဒါပြောတယ်ကျုပ်ဘာမှမတွေ့ရသေးပါလားထော်ပိုင်းမင်းကတော့ပတ်စံပေးပြီးတော့ခေါ်လာတာလေပတ်စံရရင်ပြီးရောမဟုတ်လားပတ်စံရတော့ဟုတ်ပါတယ်ဒါပေမဲ့မဟုတ်တဲ့ကိစ္စအတွက်တော့ကျုံမလုံနိုင်ဘူးခင်ဗျားတို့ကစီရီပြက်ထက်ထပနာတွေကိုကျူမလို့မလားထော်ပိုင်းမင်းကလည်းပေးမယ်ကွာတော်ပါတော့ဗျာမယူရဲပါဘူးငကိုကလေးကမှမုံဆိုးဘွားနဲ့အကုတူဖြစ်နေတာဖះပစ္စည်းပါယူမယ်ဆိုရင်လေကျုပ်ဘဝအဝေးစီးရအောင်လွတ်မှာမဟုတ်တော့ကဲကျုပ်ဖို့ပေးရမယ့်နေရာကိုရောက်ပြီဆိုတော့ကျုပ်ပြန်မယ်ထော်ပိုင်းဦးဆက်ကြကောင်လှမ်းပြီးခေါ်တာခရူးမဆိုင်ဖင်နဲ့ဆက်လျှောက်သွားတယ်။ထောင်းနေရှင်းလိုက်တော့ထောင်းနေကထော်ပိုင်းကိုရှင်းလိုက်လေ။ဆရာအလောင်းကိုဘယ်လိုလုပ်ရမလဲ။ဘလို့မှလုပ်မနေနဲ့ဒီအတိုင်းမထားခဲ့။မိုးမချုပ်ခဲ့ရင်ရှေ့တောင်ကုန်ရအောင်သွားကြမယ်။ဦးဆက်ကြကောင်အဖွဲမှာလူ9ယောက်လောက်ရှိသေးတယ်။လာတော့က10ယောက်ဖြစ်ပေမဲ့လမ်းမှာ1ယောက်ပေတည်းကတိတ်ဆုံးခဲ့တာဖြစ်တယ်။ဆရာသူတို့ပြေးခဲ့တဲ့လမ်းကတောင်ကုန်းနဲ့အခုတွေ့ရတဲ့တောင်ကုန်းကကွဲပြားနေတယ်။ကျွန်တော်တို့ပြေးခဲ့တဲ့တောင်ကုန်းကတစ်ပင်မရှိဘူး။အခုတောင်ကုန်းကတစ်ပင်တွေရှိတယ်။ဟမ်။ဟိုကောင်ထော့ပိုင်ပညာပြသွားပြီထင်တယ်။ဘယ်လိုလုပ်မလဲ။မနေ့မိုးလင်းမှပဲအပြေရှာမယ်။ဒီတညတော့ဒီတောင်ကုန်းမှာပဲအိတ်ကြမယ်။တတိအပြေနဲ့စောင့်ကြ။ဦးဆက်ကြကမုံဆိုးထော့ပိုင်ဒေါသဖြစ်ပြီးတော့တောင်ကုန်းပေါ်မှာလှဲချလိုက်တယ်။ထောင်းနေငါလမ်းကိုတွေးလို့ရပြီအခုရောက်နေတောင်ကောင်ကစီရီရဲ့အနောက်ဘက်ကတောင်ကောင်ဘာဖြစ်လို့လဲဆိုတော့တင်ကောင်းကောင်ပြောဘူးတယ်အဲ့ဒီစီရီအနောက်ဘက်မှာတောင်ကောင်တစ်ခုရှိရဲ့အရှိဘက်ကတောင်ကောင်နဲ့တပုံစံနေပဲရှမ်းစော်ဘွားညီကိုနဲ့ရောက်နေထိုင်တရားကျင့်ခဲ့တဲ့တောင်ကောင်တွေဟုတ်ပြီဦးစကြကအောင်မြင်တဲ့လေတံနဲ့ရှီမောနေတယ်တင်ကောင်ကတစ်ပင်တွေကိုတော်ရဲမှာမကြခဏဝင်ပြီးခိုးယူပြရလို့ဖြစ်တာကြောင့်တော်ရဲအနေထားကိုသိနေသူဖြစ်တယ်တင်ကောမသိတာစေရီပြက်ထရာရေသနာတွေပဲဦးဆက်ကြကောင်တို့နဲ့စေရီပြက်ကိုရောက်တော့မှရေသနာရှိနေခဲ့တာကိုသိခဲ့ရတာဖြစ်တယ်။ချောင်းကိုဖျက်ကူးဖို့လုပ်ထားတဲ့ကျိုးတရားဟောင်းကိုတွေ့လိုက်ရတယ်။ကောင်လေးဒီကျိုးတရားကျုပ်တခါမှမတွေ့ဘူး။လွန်ခဲ့တဲ့10နှစ်လောက်ကအဲ့တုန်းကဒီမှာကျိုးတရားမရှိဘူး။ဘလို့ပဲဖြစ်ဖြစ်ဖျက်ကူးလို့ရမရဘူးတော့သွားကြည့်ရအောင်။နှစ်ယောက်သားကျိုးတရားစုရှောက်လာပြီးအခြေအနေကြည့်တော့ချောင်းကျိုးရရကောင်းတဲ့အခင်းတွေရတော့မကောင်းတော့ဘူးကူးမယ်ဆိုရင်တော့အုတ်စုလိုက်ကူးလို့ရမှာမဟုတ်ဘူးချုံကျိုးတရားပေါ်ကနေတစ်ဖက်ကိုကူးသွားတယ်တရားတော်ဝက်လောက်ကနေပြန်လှည့်လာပြီကောင်းလေးကူးလို့ရတယ်အားလုံးပြန်ခေါ်ပြီးတော့ကူးရအောင်ထော်နီအရင်ကူးသွားပြီးတော့နောက်ကကြော်စံလိုက်ကူးသွားတယ်ရမောင်ကအရင်ကူးပြီးတော့စင်ကြီးနဲ့ကူးသွားလေတယ်ဟေးစင်ကြီးတိတ်ပြီးတော့မရမ်းနဲ့ဖြည်းဖြည်းချင်းဟာတရားကျန်ကြီးကြိုးကြသွားပြီရှင်မုံတရားအောက်ကတန်းလန့်ကြနေလေစင်ကြီးရမို့ဆဲပြီးတင်နေပြီမဲ့တယောက်အာနဲ့မရနိုင်တာကြောင့်ကျေစင်ကောင်းခင်မှာတရားဖို့ကူးသွားပြီစင်ကြီးနဲ့အတူရမို့ဆွဲတင်ပြရတယ်ရမို့ဖြည်းဖြည်းချင်းထိမ့်ပြီးတစ်ဖက်ကန်းစုကူးသွားနိုင်ခဲ့တယ်ထိုနည်းတူစွာနိုဗယ်ကိုကျေစင်ကောင်းကောင်းထိမ့်ပြီးရကူးခဲ့ရတယ်အားလုံးတစ်ဖက်ကံကိုရောက်မှာပဲတပြင်းချနိုင်တော့တယ်ရိုးစန္နာကိုရောက်တာနဲ့ဟမ်အတမဲကြနေရပါမယ်။ဘာကောင်းမှမတွေ့။ကျော်ဘာကောင်းလဲ။တိုးကြီးမူရအစင်းကောင်ဖြစ်မယ်။ဒီကောင်တွေကတည့်ရအောင်နဲ့ရောပြီးတော့မတွေ့ရဘူး။
အနည်းဆုံး10တောင်ထပ်မနေရှိတယ်။ဂျုံခိုင်းတဲ့အတိုင်းကျေစင်ကအကြည်စံတဲ့ရဲန်းကိုထုတ်ပေးလိုက်တယ်။ဂျုံကရဲမှုတ်တွေကိုအင်ဂျီစာဖြဲထုတ်ပြီးတော့မီးရှို့လေတယ်။ရှင်မုံပစက်ကအော်လိုက်တဲ့အထိဗပင်းရွေထောင်နေတဲ့အစင်းရောင်တောကြီးမွေဟောက်တွေကိုရန်ကုန်ရီချာမှာတွေ့လိုက်ရတယ်။သူတို့ဘာမှတော့မလုပ်နဲ့။ဟိုဘက်ကကြွေပြောသွားကြမယ်။ဒီကောင်တွေဘာမှရှိလဲဆိုတာပဲသိကျင်တာ။ဂျုံလန်ပြရဲ့ဘက်ကနေအားလုံးအသက်တောင်မရှိပါလိုက်ခဲ့ကြတယ်။ဂျုံကထိုနည်းကိုနောက်ကနေလမ်းဆွဲပြီးတော့ဘေးကိုတွန်းချလိုက်တယ်။ကြော်စံမင်းရှိရတစီငေါ့ပြန်။ကြော်စံလက်ထက်ရတရှိကိုဂျုံလှမ်းယူပြီးတော့ရှို့ခြေလန်တလန်းချင်းလှမ်းပြီးတရှိလက်နှစ်ဖက်နဲ့ဆုပ်ကမ်းပြီးမြေကြီးအောက်ကိုထိုးဆိုက်လိုက်တာနဲ့အညူရောင်သွေးတွေထွက်လာတယ်။အကောင်မတွေ့ရသေးပေမဲ့အော်နေတဲ့အတန်ကတော့ကြော့တကောင်ရဲ့အတန်။ဂျုံအတော်ကြောင်စိုက်ထားပြီးမှဓာတ်ကိုဆွဲနှုတ်လိုက်တာနဲ့ကြော့ကြီးတကောင်ပါလာတယ်။တွေ့ဘူးတဲ့ကြွက်နဲ့မတူပဲခေါင်းကြီးကြီးကိုလုံးတည့်ရဲ့ကြွက်မျိုးပဲဒီကြွက်ကမိလို့ရတယ်စေးမမီဘူးအစိတ်သိပြင်းတဲ့အခါတခြားကြွက်တွေလိုတွင်းတဲ့နေရာမဟုတ်ဘူးညေလွာပပအောင်မှာဝင့်နေရအခုနောက်ထုံနေခြေလက်မဲ့နေရာဒီကောက်လမ်းချောင်းပေါ်ပဲသူဝင့်နေတဲ့လမ်းချောင်းပေါ်ကိုဘယ်တတဝါပဲဖြစ်ဖြစ်ဖြတ်လျှောက်လို့ရတယ်မလို့စရာဘူးကွာဂျုံကဘာကိုကြည့်ပြီးတော့ထုံနေကိုဆွဲလိုက်တာလဲဟိုမှာတွေ့လားတွေ့ရကလေးတွေတန်းစီနေရာကိုတွေ့လိုက်ရတယ်ဒါဒီကောင်နဲ့သင်္ကေတတခုပဲကဲသွားကြမယ်မောင်စားပြူလာပြီဦးဆက်ကြခါအပတရရီမော်ပြီစေရီပြက်ကြီးကိုကြည်နေလေဟာတွေ့ပြီကွာဟဲ့ကောင်တွေရှင်းကြစမ်းပိတ်ဆုပ်နဲ့ခြုံလွယ်ပြီးခုတ်ထွင်ရှင်းလင်းလိုက်တော့လူတယောက်ဝင်ပေါက်ကိုတွေ့လိုက်ရတယ်ထောင်းနဲ့ကြည်စမ်းဟောလုခဲ့တဲ့သင်္ကေတတွေပြက်နေလားမပြက်ဘူးစရာအပေါ့ဝါမှာကျိုးတဲ့ချောင်းနဲ့အောက်ခြေမှာထားခဲ့ကြတာဖြစ်တယ်အပေါ့ဝါထဲမှာမှောင်နေရကြသမီးတို့ထုတ်ပြီးဝင်မယ်။ဟိုကောက်စံကိုနဲ့ချော်နေ။မင်းတို့နှစ်ယောက်ရှေ့ရဝင်။စံကိုနဲ့ချော်နေလို့လှမ်းအဝင်ဂျော်နီအော်ဟစ်ပြီးတော့အပေါ့ဝါမှာလဲကြပါတယ်။ဂျော်နီခြေထောက်မှာမွေနီးတစ်ကောင်တွေ့လာရတယ်။မွေနီးဟာဦးဆက်ကြကောင်ရဲ့တနက်ကြီးစံအောက်မှာတစားစီဖြစ်သွားတယ်။ဂျော်နီအသက်ထွက်သွားလေ။ဆက်ပြီးဝင်ကွာ။ဦးဆက်ကြကောင်ပြောနေပြီမဲ့ဘသူမှမဝင်ရတော့ဘူး။စံကိုငါတနက်ကစကားသိမ့်မပြောဘူးနော်။အပေါ့ကအထက်ကိုတော်တော်လေးရှောက်တော့မှရေသနာတွေထားတဲ့နေရာကိုရောက်ခဲ့ကြတယ်။ရွှေဖရာမြဖရာစိန်ဖရာတွေနဲ့ရေသနာတွေကမြပြလွန့်ကြတယ်။အသိယူလာတဲ့အိတ်တွေနဲ့ရေသနာတွေထိနေစင်ပါပဲ။စိန်မကောင်းပါဘူးထောင်းနေ။မင်းတို့ဒီဖရာမှာအဆောင်ထားခဲ့မယ်။ထောင်းနေခွေလဲကြသွားတယ်။ပြီးရင်အားလုံးပြန်ထွက်ကြမယ်။ဦးဆက်ကြကောင်အတွက်ရေသနာတွေကိုဝေစုခွဲပေးစရာမလိုတော့ဘူး။မင်းမြင့်လက်မင်းနေဆက်တော်ဖို့ကိစ္စတေချာလုပ်ခဲ့ရမလားတော်ရရပြန်ပြီးထွက်တာနဲ့တခါရထွက်နိုင်အောင်စီစဉ်ရမယ်ဟုတ်ကဲ့သမီးလေးဒီစိန်ဖရာတဆူရဲနေတယ်အနည်း20လောက်ထိုင်စားလို့ရတယ်နိုင်ငံသားတိုင်းမျက်လုံးကြမယ်ဖရာကွာအပေါ့ဝရောက်တော့တိတ်ပျော်နေလားဦးဆက်ကြကရှင်မမိပါပါကျမရဲစက်စက်တတ်ထားခဲ့ရလေဈေးကြီးအပေါ့ဝမှာကျေစင်ကောင်းကင်တို့အုပ်စုကိုတွေ့လိုက်ရတယ်ဦးဆက်ကြကောင်တို့တနက်နဲ့ချိန်သားလေးရယ်ဒီလိုလုံးရတာကွာဒီပစ္စည်းကိုတဝက်စီခွဲရအောင်နော်မင်းတို့ဒီကိုလာတာရေတနာယူဖို့မဟုတ်လားကျမတို့ဒီကိုလိုက်လာတာကိုရှင်တို့တိတ်ပြီးတည်ချင်နေလားဦးဆက်ကြကရှင်ကိုတတ်ဖို့လာခဲ့တာအန်ကယ်မှားခဲ့ပါတယ်ကွယ်ရှင်မုံတနက်မောင်းဖြုတ်မဲ့အပြုကေတွတ်မန်ကဓမြောင်နဲ့အလစ်ပြစ်လိုက်တာကြောင့်ရှင်မုံရင်ဝါစီကိုထိုးဆိုင်သွားချိန်မှာစင်ကြီးလက်ထက်တနက်ကြီးဆန်ကဦးဆက်ကြကောင်စီရောက်သွားချင်းကေသွေမိုင်းနဲ့မင်းမင်းလက်တို့တနက်ကိုစီထုတ်ပြီးတော့ပြစ်ခတ်တယ်။ကျေစင်ကောင်းကင်နဲ့နိုဘယ်တို့တစ်ပင်ခွဲရနေခုခံနေရတယ်။ရမုံနဲ့စင်ကြီးကတော့သွေးအိုင်ထဲမှာလဲနေပြီ။ဂျုံထော်နီနဲ့ဂျိုဆန်တို့ပြစ်ခတ်နေပြီမဲ့ထိရောက်မှာနှစ်ဖက်လုံးမရှိပြီ။ထော်နီနဲ့ဂျိုဆန်တို့ဘက်ကိုကြည့်ရော်လဲကြည်စံကုန်နေပြီဆိုတော့လှမ်းပြော်တယ်။ကေသွေမိုင်းတို့အချင်းတို့သဘောပေါက်ပြီးတော့ဘလို့လဲကျေစင်ကောင်းရင်စက်ပြီးမပြစ်နိုင်တော့ဘူးမလား။တမိဒီကောင်တို့ရှင်းပြီးမှသွားမယ်။မင်းမလည်းဦးဆက်ကြကောင်တွဲပြီးတော့ထွက်သွားတယ်။ကျေစင်ကောင်းကင်တို့ဘာမှမတက်တာအချိန်တွေရောက်တော့မှချာစွန့်စားရတော့မယ်။စင်ကြီးဘေးကကြည်စင်အိတ်စီကိုကျေစင်ကောင်းကင်အပြေးလေးထွက်သွားယူစဉ်ကျေစင်နိုဘယ်မလာနဲ့။ကျေစင်ကောင်းကင်လက်မောက်ထိမှန်သွားပြီးလဲကျသွားတယ်။နိုဘယ်ပြေးထွက်လာမှကေသွမားကနိုဘယ်ကိုပြစ်ဖို့ပြင်လိုက်ချိန်မှာရဲကြော့စွာနဲ့ရဲတပ်ဖွဲ့ဝင်တွေရောက်ရှိလာတယ်။ကေသွဲမိုင်မင်းဆက်လို့ရရင်တော့ကျုပ်တို့ပြစ်ပြီးဖမ်းရမယ့်အဆင်ရောက်သွားလိမ့်မယ်နော်ကေသွဲမိုင်ဦးဆက်ကြကောင်နဲ့
နိမိတ်လက်တို့အချင်းတို့သဘောပေါက်ပြီးတော့အဖမ်းခံလိုက်ရတယ်။ဦးစက်ကြကစိန်ဖျောက်စုပ်ကံပြီးပြစ်လဲကျသွားလေတော့တယ်။ဆရာ၃ရောက်တော့အသက်မရှိတော့ဘူး။ဘယ်တက်နိုင်မလဲကွာကျေစင်။ရရဲ့ရဲကြော်စွာလက်မောင်းရှက်ပြီးတော့မှန်သွားတာ။မင်းတို့အချင်းမီရောက်လာလို့ပဲကွာ။အေးကွာတော်ခရီလာရတယ်ဆိုတာတော်တော်လေးစူးစမ်းပြော်လာခဲ့ရတာ။အချင်းမီလို့ပဲငါတို့ရဟန့်ရင်ရောက်လာလိမ့်မယ်။ကဲဖျားပစ္စည်းတွေကိုတေးချတင်းချဟိ။တိုင်းပြည်ရဲ့အဖိုးထိုက်တန်တဲ့ဗုဒ္ဓအမွေနဲ့ပစ္စည်းတွေကိုလောဘတားကောင်းနေတာကိုမပါသွားခဲ့ရအောင်ကျေစင်ကောင်းခင်ကြီးနေမိရောတယ်။ကောင်းလေမင်းတို့မင်္ဂလာပွဲကြရင်ဖိတ်အောင်ပါလား။ဖိတ်ရမှာပေါ့ချုံရ။ကျွန်တော်တို့ဟောနော်။အေးပါကွာအခုလို့တော်ရဲမှာအတူအန်တီရီရင်ဆိုင်ကြတဲ့သူတွေကိုတီးတန့်ဖိတ်ပါတယ်။ဒါပေမဲ့ရှင်မမမနဲ့စင်ကြီးအလောက်ကြည့်ပြီးတော့စစ်မကောင်ဖြစ်ခဲ့မိရဲ့။ကျေစင်နိုဗာတယောက်လက်ကလေးတရာတင်းကျက်စွာဆုတ်ခံပြီးအဝေးရလာနေရဲ့ရဟတ်ရင်တောင်နားဆွင့်ရင်ကျေစင်နဲ့နိုဗာဒုနှစ်ယောက်ဆုံခဲ့တာညလေးတညအစခဲ့တာနော်ဟုတ်တယ်လေနိုဗာကဒိုးရဲ့ညရင်ဝင်နေတာလားနဲ့သမီးလေးတပားပါပဲလေဒီနေ့မှတစ်ဆက်ပြီးသွားတဲ့ညရင်ခွင်တဲ့ကလာနတ်သမီးဆွေဆက်လန်းလေးကိုနားဆင်ပေးထားတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်